ကျေးဇူးတော်ကြောင့်အားလုံးမျှော်လင့်တောင်းတနေတော့ဂရနီအောင်ပွဲ Prison Worship Event ကိုခက်ခဲတဲ့အမျိုးမျိုးကြားထဲမှာထွက်ရှိလိုလာခဲ့ပါပြီ။ဒီ Event ကို PTS Studio မှာအတန်းသွင်းထားပြီးတော့ Missing and Mastering ကိုတော့ဆေးရချက်စမ်းမှမှဆွဲပေးရတာဖြစ်ပါတယ်။ယခု Event လေးမှာတချင်းဆယ်ဖို့တိတိပါဝင်မှာဖြစ်ပါတယ်။ပါဝင်သုံးတော်ခံတီးခတ်ပေးတဲ့ညီကိုများကတော့ Lead Guitar နေလင်းထွန်း Bass Jabet Keyboard So Chasin DMI Drum Table Board The City တို့မှာတုံးတော့ခံတိခတ်ပေးတာပါတယ်အသင်းတော်မှာချီမွဲကွက်ွက်ချင်းကောင်းဆောင်များဖြစ်တော့ဆရာသူရင်ထွန်းလင်းတခင်သားမမစားကြီးရှင်လေးကျွန်တော်ရဲ့ဘဝလေလွေရောဝါပမာပြီဆရာနေလင်းထောနေချင်နေခင်ရဲ့မျက်မှောက်တော်
de ma bien due jin ke ye tolem do le en ke chi mwa chen rue ne ya ya jin sa ye de fa ti swa rue ne phi lon che phwe lak na ne sa no chi ya de ke sa no ko chen nai so the do da chi chi ချစ်မွေးကိုကြွယ်ထားပါတယ်ထုကပီတက်ဂလိုရီဖွင့်နေဆရာကနေရော့ဖွင့်များမှာဟာမိုနီအပြင်ပါဝင်အသုံးတော့ခဲကိုကြွယ်ထားပါတယ်ဒီကိုဝယ်ရင်ချင်းတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့အန်ဂျွန်စတိုစပော့တီဖိုင်အမေဇုန်ယူကျူးမျိုးစစ်တို့မှာဝယ်ယူအပ်ပေးရေးနားဆင်ရေးကိုကြွယ်လို့ရပါတယ်ဒါကြောင့်မလို့အခုချက်ချင်းဝယ်ပြီးနားထောင်လိုက်နော်ပါငယ်ချင်းတွေကိုလည်းပြောပြပေးအောင်နော်အားလုံးကို
Oh,
Hallelujah. Hallelujah. Amen. Hallelujah. Amen. တို့ကအာတုံးမတည့်ရတဲ့အသက်ရှင်အောင်သောဘုရားကိုချီးမွမ်းမယ် Hallelujah. Amen. ဒီနေ့ဘေးနားတငယ်ချင်းကိုပြောလိုက်အောင်အာရပါရဒီနေ့ချီးမွမ်းရအောင်နော်လို့ဘေးနားတငယ်ချင်းကိုပြောလိုက်အောင်အာရပါရချီးမွမ်းရအောင် Amen. Hallelujah. Hallelujah. ဒီနေ့ကျွန်တော်ပြောမချီးမွမ်းခင်ဖန်သင်းရှင်ဘုံကြီးပါသည်လို့သုံးကကြွေးကြော်ရအောင် Hallelujah. 1 2 3 ဖန်သင်းရှင်ဘုံကြီးပါသည်ဖန်သင်းရှင်ဘုံကြီးပါသည်
ဟာသင်းရှင်ဘုံကြီးပါလေHallelujah, Hallelujah, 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 Hallelujah,
ေကြီးဒီပြေလုံးကိုခင်ရဲ့ဖို့တော်သွားမို့မူပါ Hallelujah Amen Hallelujah Hallelujah Amen Hallelujah Hallelujah လုံသားကျမနဲ့တခင်ကိုထမံကိုကိုရအောင်နေကျွန်တော်ကျမတို့ရောက်စီရဲ့နှလုံးသားတကံတွေကိုဖွင့်ထားရအောင်ထိုင်တယ်လို့ဖယားပြင်ကားတို့ဤပြင်ရှင်ကားတို့ဤရှင်သခင်ကားတို့ဤသခင်ယေရှုကိုရောသာထိုင်တန်သည်အိုးကိုရောသာတန်ရှင်မူသည်ကိုရောသာတန်ရှင်မူသည်ခင်ကိုကိုခွင့်ရအောင် hallelujah Yeah, shit.
ကရှင်တန်ရှင်မူသည်တန်ရှင်မူသည်အိုတန်ရှင်မူသည်ယေရှုကိုတော်သာတန်ရှင်မူသည်ယင်ကပြင်းထင်ကားကင်းအိုတန်ရှင်耶稣的天耶稣耶稣的天耶稣我变得改变变得改变的天的天的天耶稣耶稣耶稣哦的天耶稣阿丹哥你的哥哥要耶的哥哥的天的哥哥的天耶稣哈利路亚哈利路亚耶稣哦
သခင်ယေရှုအရှင်တကားဖြင့်သခင်တကားခင်ကိုးကွယ်ပါ၏ယေရှုသခင်ယေရှုယေရှုသခင်ယေရှုအရှင်တကားဘုရင်သခင်တကားသခင်သခင်ယေရှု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 သခင်ယေရှုအရှင်တကားဘုရင်သခင်တကားသခင်ကိုးကွယ်ပါ၏ဘုရင်တကားဘုရင်ဘုရင်တကားဘုရင်သခင်တကားသခင်ကိုးကွယ်ပါ၏အာမင်ဟာလေလုယဘုရင်တကားဘုရင်ဘုရင်တကားဘုရင်သခင်တကားသခင်ကိုးကွယ်ပါ၏ဘုရင်တကားဘုရင်ဘုရင်တကားဘုရင်တကားဘုရင်သခင်တကားသခင်ကိုးကွယ်ပါ၏အာမင်ကိုလိုကိုးကွယ်ပါလေဒီနေ့သမ뢰ဘုရားကံကြမ္မာသိခြင်းနဲ့ရှင်ခြင်းချီးမြှောက်ခြင်းနဲ့နှိတ်ချခြင်းကိုပိုင်တော်ယေရှုခရစ်တော်ဘုရင်တကားတို့၏ဘုရင်အရှင်တကားတို့၏ရှင်ဖျားတကားတို့၏ဖျားဖြစ်တော်မူထသောမနေ့ယနေ့နောင်ကာလအစဉ်မပြပြောင်းလဲအသက်ရှင်တော်မူထသောခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဖျားသုံးပါးသီတော်ဖျားသခင်နာမတော်သည်ကဘာဆက်ဆက်ဘုံကြီးမင်္ဂလာရှိပါသောအာမင်ကိုရိုင်းနာမတော်သည်ကဘာဆက်ဆက်ချီးမြှောက်ခြင်းရှိပါသည်သောအာမင်ယနေ့ကိုရိုင်းကြီးမြတ်သောနာမတော်ကိုရိုင်းကြီးမြတ်သောဂုဏ်တော်ကိုယ်ရဲ့တန်ရှင်ခြင်းကိုယ်ရဲ့လှပခြင်းကိုယ်ရဲ့ဘုံကြီးခြင်းတွေကိုသာမလို့ရောက်စီတိုင်းတို့သည်ဝန်ခံမွတ်စုလျက်ကိုရောကျေးဇူးတော်နဲ့ကိုရောကရုဏာတော်ကြောင့်ကိုရဲ့မေတ္တာတော်ကြောင့်သာမလို့ဒီဤနေရာမှာရက်လျက်ချီးမွမ်းနေရသောအခွင့်ကိုပြင်ဆင်ပေးတော်မူသောကြောင့်ယူသောချီးမွမ်းပါれ။ဟာလေလုယာ။ကျေးဇူးတင်နေကိုရောကျေးဇူးတင်နေနေတဲ့ခေရှုခရစ်တော်ဖျားသာမလို့ရောက်စီတဲ့နှလုံးသားဘလုံးမှာယေရှုခရစ်တော်ဖျားကိုတော်အုပ်ဆိုးတော်မူပါကိုတော်ကင်းတော်မူပါကိုတော်နေရာယူတော်မူပါယေရှုခရစ်တော်ဖျားသာမလို့အထဲမှာသာမလို့ကိုယ်သာအသက်ရှင်ပြီးတော်မူပါကိုတော်ယေရှုတင်နေယေရှုတင်နေဒီနေ့သာမလို့ရောက်စီတဲ့ရဲ့ချီးမွမ်းခြင်းယနေ့ကကိုယ်ခွေခြင်းကြီးအလုံးစုံကိုတော်ထံတို့တင်သူပူဇော်ပို့ဆောင်ဆက်သသည်သာမကကျယ်ရှိနေအချိန်တိုင်းကြားနာမဲ့နှုတ်ကပတ်တော်သမလို့ရှောင်းလမ်းမဲ့ခြေလမ်းများအလုံးသမလို့လှုပ်ဆောင်ရမယ့်အမှုရာများအလုံးခမီးတော်သားတော်တန်ရှင်းသောဤတော်ဖျားထံတို့မြတ်တော်သခင်ယေရှုနာမနဲ့တောင်းစကန်နမိုက်ဖျားသခင်အာမင်ဟာလေလုယာစိတ်လုံးချင်းနဲ့ချီးမွမ်းကြသောကိုးကွယ်ကြသောသားမီးရောက်တန်ဖျားသခင်ကောင်းကြီးပေးပါစေအာမင်နိုဝင်ဘာလမွေးနေ့ရှင်များအားလုံးပျော်ရွှင်စရာမွေးနေ့လေးရောက်စီတိုင်းဖြစ်ပါစေ။ဒီညကနေနှုတ်ခွန်းဆက်သားပါရစေ။ဒီနေ့ကျွန်တော်တို့ကိုယ့်ရဲ့ဘီးနားမှာရှိနေတဲ့နိုဝင်ဘာလမွေးတဲ့မွေးနေ့ရှင်များအားလုံးကိုကျွန်တော်တို့ကိုကင်ထားရအောင်။သူတို့ကိုအတူတူကောင်းချီးပေးရအောင်။ဗျာရှင်ဂျေဇုတင်ပါတယ်။ယနေ့နိုဝင်ဘာလမှာမွေးနေ့ကြရောက်တော့တားမပညာရောက်ရှင်စီတိုင်းယေရှုနာမနဲ့ကောင်းချီးပေးလျက်ကိုရောလက်တော်မှာအနံ့ပါရစေ။အမိဝမ်းတွင်ကနေမွေးတဲ့အချိန်မှစပြီးဒီနေ့ဒီအချိန်ထိတက်အောင်ကိုရှင်ပို့ဆောင်ရက်ကိုရောလမ်းပြပြီးတော့ကြောင့်ကိုရောကိုယေရှုတင်နေအကောင်းဆုံးသောဖခင်အကောင်းဆုံးသောမိခင်အကောင်းဆုံးသောညီကိုမောင်မများကိုကိုရှင်ပြင်ဆင်ပေးတော့ကြောင့်ကိုရောကိုယေရှုတင်နေအကောင်းဆုံးသောဖခင်အသက်ရှင်သောဖခင်ကိုကူးကွယ်ရခြင်းခွင့်ကိုရောပြင်ဆင်ပေးတော့ကြောင့်ယေရှုတင်နေယခုမွေးနေ့ကြရောက်သောအချိန်ကာလမှသည်သခင်ကြီးဆောင်ရာနေ့ရက်တိုင်းအောင်အညစ်အကြေးတင်ခြင်းအေးတွန့်ခြင်းနဲ့ကင်းရှင်သောသူတို့သမီးကညာလေးများဖြင့်ခရစ်တော်ကိုဆက်သဖို့ရန်အတွက်ထိုက်တန်သောတာမျက်သမီးများဖြစ်သည့်တာမကဘုရားသခင်ထံမှလာသောကြွယ်ဝသောကောင်းချီးမင်္ဂလာများကိုခံစားရသောမိမိရဲ့မိသားစုအတွက်မင်္ဂလာရှိသောမိမိရဲ့အသင်းတော်အတွက်မင်္ဂလာရှိသောမိမိရဲ့နိုင်ငံအတွက်မင်္ဂလာရှိသောတာမျက်သမီးဖြစ်ပါမည်အကြောင်းယေရှုနာမနဲ့ကောင်းချီးပေးလေခမည်းတော်ဖျားသားတော်ဖျားတန်ရှင်သောဝိညာဉ်တော်ဖျားလက်တော်မှာပြန်လဲစက္ကန့်အနံတဲ့အခါမှာတပါးဒီသောသားတော်မြတ်သောယေရှုခရစ်တော်ဖျား၏နာမကိုသာမီပြုလျက်အလွန်ယူသည်စွာဖြင့်ဆုတောင်းစက္ကန့်အနံကြပါれအဖမြတ်စွာသောဖျားသခင်အာမင်
ျွန်တော်ကျမတို့ဘေးလူပါဝင်နဲ့ဗန္နာငွေများအားလုံးကျွန်တော်ကျမတို့ရဲ့အချိန်တိုင်းအသက်တာခွန်အားပလကျွန်တော်ကျမတို့ပါဝင်သည်များအားလုံးကိုဘုရားသခင်လက်တော်မှာပြန်လည်ဆက်ကပ်အနှံ့ကြရအောင်ကျွန်တော်ယူဆောင်လာတဲ့ဗန္နာငွေကိုကျွန်တော်လက်ထဲမှာစုကန်ထားပါဖျားရှင်ဂျေဇုတင်နဲ့ခမီးတော်ဖျားဂျေဇုတင်နဲ့တားတော်ယေရှုခရစ်တော်ဖျားဂျေဇုတင်နဲ့တန်ရှင်သောဝိညာဉ်တော်ဖျားခရစ်ကိုဂျေဇုတင်နဲ့ယနေ့ကိုယ်တော်ပေးသောကောင်းချီးမင်္ဂလာများထဲမှာကျွန်တော်တို့ဒီကိုယ်တော်ကိုဂျေဇုတင်ရဲ့အနှင်းငယ်သောဗန္နာငွေအဖြစ်ပန်လဲပါဝင်ရသောအခွင့်အရေးအတွက်ကိုယ်တော်ကိုဂျေဇုတင်နဲ့ယနေ့ကျွန်တော်တို့ပေးလူပါဝင်သောအရာများအလုံးကိုယ်တော်နှစ်သက်လျက်ကိုယ်တော်လက်ခံတော်မူပါကိုယ်တော်ရှိမှနှစ်သက်ဖွယ်ဖြစ်စေတော်မူပါစေဖို့တဖို့အပြည့်ပါဝင်ကြသောသားမသမီးများရောက်စီတိုင်းပေါ်မှာစေဖို့တဖို့ဂတိတော်ရှိသည့်တိုင်ကြွယ်ဝသောကောင်းကြီးများကိုယ်တော်ပြန်လည်သွန်းလောင်းပါစေဖို့တဖို့ပြီးပြီးနောက်ကြံသောစေဖို့ကုဘူတွေမှာလည်းတကြက်ပြီးတိုင်းအစတရားထက်မင်းသောကောင်းကြီးမင်္ဂလာများဤရဲ့အစဉ်တိုင်းပြန်လည်ရည်သိမ်းခံစားသောခွင့်ကိုယ်တော်ပေးသနာတော်မူပါဗိမာန်တော်မှာအပတ်စဉ်ပေးလူပါဝင်ခြင်းအပြင်ပါဝင်ကြသောသားမသမီးရောက်ချင်းစီတိုင်းပေါ်မှာတော်၎င်းဦးတည်သောအတိအဖြစ်ပါဝင်ခြင်းအားလုံးပေါ်မှာတော်၎င်းလက်တဆုပ်ဆန်အဖြစ်လက်တဆုပ်အလှအဖြစ်ပါဝင်သည်များအားလုံးပေါ်မှာတော်၎င်းဧဝံဂေလိခရီးစဉ်များအတွက်ပေးလူပါဝင်သည်များအားလုံးအတွက်တော်၎င်းယုံကြည်ခြင်းမျိုးစေ့အဖြစ်ပါဝင်သည်များအားလုံးအတွက်တော်၎င်းမိမိစိတ်စေတနာရှိသည့်တိုင်ပေးလူပါဝင်သည်များအားလုံးအတွက်တော်၎င်းဗိမာန်တော်ဝယ်ယူဖို့ရန်အတွက်ပေးလူပါဝင်သည်များအားလုံးပေါ်မှာတော်၎င်းဗိမာန်တော်မှာတာဝန်ထမ်းဆောင်နေကြတဲ့လေဝိသားများစားသုံးဖို့ရန်အတွက်ပေးလူပါဝင်သည်များအားလုံးအတွက်တော်၎င်းစေဖို့ဖို့ပေးပြီးနောက်စင်ရဲသားအားနေတော်သူမိဘမဲ့မုဆူမများကျန်းစာကျောင်းသူကျောင်းသားများမိမိပေးကျင်သည့်အတိုင်းပေးလူသည်များအားလုံးကိုလည်းယေရှုနာမနဲ့ကောင်းချီးပေးလက်ကိုယ်တော်လက်တော်မှာအနှံ့နဲ့ကိုယ်တော်နှစ်သက်လျက်ကိုယ်တော်လက်ခံတော်မူပါဖျားရှင်ယေရှုတင်နေကိုယ်ဂတိတော်ရှိသည့်တိုင်ကြွယ်ဝသောကောင်းကြီးမင်္ဂလာများအယောက်ချင်းစီတိုင်းပေါ်မှာကိုတော်ပြန်လဲသွန်လောင်းလျက်သူတို့ကောင်းကြီးကံထဲမှာကြွယ်ဝသောကောင်းကြီးမင်္ဂလာများပြည့်လျက်ရှံလျက်သိလျက်အပြည့်ဝကိုတော်ပြန်လဲထည့်ပေးသနာတော်မူပါဖျားရှင်ယေရှုတင်မှာထိုကောင်းကြီးမင်္ဂလာများကိုလည်းဆေဖို့တို့တော်အဖင်ဖွင့်ပြီးအယောက်စီတိုင်းရဲ့အိတ်ထဲမှာအပြည့်ဝကိုတော်ပြန်လဲသွန်လောင်းပါဖျားရှင်ယေရှုတင်နေယနေ့ဤဘန္နာအလုံးစုံတို့ကကျွန်တော်တို့ယောက်စီတိုင်းတို့ရဲ့အသက်ဝိညာဉ်ခန္ဓာစိတ်နှလုံးအတွေးခေါ်အကြံစီလုံးစုံဘုံကြည်ချင်းကုံကြည်ချင်းအလုံးစုံအရာရာအလုံးခမီးတော်ဖျားသားတော်ဖျားတန်ရှင်သောဝိညာဉ်တော်ဖျားလက်တော်မှာပြန်လဲဆက်ကအနံ့တဲ့အခါမှာတပါးတည်းသောသားတော်မြတ်သောယေရှုခရစ်တော်ဖျား၏နာမကိုသာမီပြုလျက်အလုံးယုံသေးစွာဖြင့်တင်လူပူသောဆက်ကအနံ့ကြပါれအဖမြတ်စွာသောဘုရားသခင်အာမင်ယောက်ချင်းစီတိုင်းဖျားရှင်ကောင်းကြီးပေးပါစေပါယခုကဲ့သို့နှုတ်ကပတ်တော်ဝင်ငါ့ကိုထမှန်ရရှိတဲ့အတွက်ခမီးတော်သားတော်သရှင်တော်ဝိညာဉ်တော်ဖခင်နဲ့တကွအသင်းတော်ကိုအထူးပဲကျေးဇူးတင်တာဖြစ်ပါတယ်ဒီကနေ့မှာဝင်ငါ့ဖို့ရန်အတွက်ကျမကရွေးချယ်ထားတဲ့နှုတ်ကပတ်တော်လေးရဲ့ခေါင်းစဉ်ကတော့ကလကားနောက်ွယ်မှသူရဲကောင်းများရာဘတ်ဆိုပြီးဖြစ်တာဖြစ်ပါတယ်လူငယ်တဲ့နှစ်တွေကပေါ့နော်2006ခုနှစ်လုံးကကမ္ဘာပေါ်မှာအယောင်ရဆုံးစာအုပ်တော့ပေါ့နော်ပေါ်ထွက်ခဲ့တယ်အဲ့စာအုပ်ရဲ့နာမည်ကတော့ဘာလဲဆိုရင် The Prayer of Jabez နော်ဒီ Jabez ရဲ့ဆုတောင်းဆိုတဲ့စာအုပ်ကတော်တော်လေးကိုပေါ့နော်လူကြိုက်များပြီးတော့တကယ့်ကို popular ဖြစ်ပြီး best seller စီးရင်ဝင်ခဲ့တာကိုတွေ့ရပါတယ်ကျွန်မကတော့အဲ့စာအုပ်ကိုမဖတ်ဘူးပါဘူးလူတွေက Jabez ဆိုတဲ့နော် Jabez ဆုတောင်းဆိုတဲ့စာအုပ်ကတော်တော်လေးကို popular ဖြစ်ပြီးတော့အယောင်ရဆုံးစီးရင်ဝင်ခဲ့ပေမဲ့လေလူအများစုကတော့ Jabez ဆိုတာဘသူမှန်းတော့မသိကြပါဘူး Jabez ဆိုတဲ့အကြောင်းကိုစမ်းသပ်မှပါလာမပါလာလဲဘယ်သူမှမသိကြဘူးသိတယ်ဆိုရင်တော့ယာဘက်ဆိုတဲ့စကားလုံးကယာဘက်ဆိုတဲ့ပုဂ္ဂိုလ်ကကျန်းစာရဲ့ဘေးနားမှာပါလဲဆိုတာတော့တော်ယုံတန်ယုံမသိကြတဲ့သူတွေများတာဖြစ်ပါတယ်သို့တော်လေဒီကနေ့မှာတော့ယာဖိတ်အသက်တာကိုကျွန်တော်တို့လေ့လာလိုက်တဲ့အခါမှာနှလုံးသားထဲမှာဖခင်တခင်ရဲ့နှိုးဆော်ခြင်းကိုခံရသည်တာမကယာဘက်ဟာကျွန်မအတွက်သူရဲကောင်းတယောက်ဖြစ်လာတာဖြစ်ပါတယ်ဒါကြောင့်မလို့ကလကနောက်ွယ်ကသူရဲကောင်းတဲ့အကြောင်းကိုပြောမေးဆိုတဲ့အခါမှာယာဘက်အကြောင်းကိုကျွန်မမပြောရရင်မနေနိုင်တာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအကြောင်းကိုကျွန်မဝင်ငှမယ်ဆိုတဲ့အခါမှာကျွန်မစဉ်းစားမိတဲ့အရာကတော့ဘာလဲဆိုရင်ထာဝရဘုရားကအလုံးစုံတတ်နိုင်တယ်ဆိုတာကိုယုံကြည်သောသူယာဘက်
ဲ့အားလေးကိုကျွန်မကအတိကကျွန်မပြောသွားခြင်းတာဖြစ်ပါတယ်အဲ့တော့ဒီကနေ့ကျွန်မတို့ဖတ်မိတ်ကျမ်းစာလေးကဘာလဲဆိုရင်ဓမ္မရာဇဝင် sorry ရာဇဝင်ကျုပ်ပထမဆုံးအခန်းကြီး၄ဖြစ်ပါတယ်ရာဇဝင်ကျုပ်ပထမဆုံးအခန်းကြီး၄အငယ်၉မှ၁၀ဖြစ်ပါတယ်အားလုံးတွေ့ရဆိုရင်အတူတကွာဖတ်ကြရအောင်သူအဆွေအမျိုး၌ယာဘက်သည်ထူးဆန်းသောသူဖြစ်၏သူ၏အမိကငါသည်ပြင်းစွာသောဝေဒနာကိုခံ၍ဤသားကိုမြင်ရပြီဟုဆိုလျက်ယာဘက်အမိဖြင့်မှဲ့၏ယာဘက်ကလည်းကိုရောသည်အကျွန်ုပ်ကိုအစဉ်ကောင်းကြီးပေး၍အကျွန်ုပ်နေရာကိုခြေဝန်းစေတော်မူပါအကျွန်ုပ်သည်ဘေဥဘအနောက်ရှက်နှင့်ကင်းလွတ်ပါမည်အကြောင်းလက်တော်သည်အကျွန်ုပ်ဘက်၌နေ၍ကိုယ်ကဆောင်မတော်မူပါဟုဣသရေလအမျိုး၏ဖယားသခင်အားဆုတောင်းတက်၍တောင်းသောစုကိုဖယားသခင်ပေးသနာတော်မူ၏ဒီနှုတ်ကပတ်တော်လေးကိုအတူတကွဖတ်ရှုလေးလာကြားနာတော်သားသမီးရောက်စီတိုင်းဖယားသခင်ကောင်းချီးပေးပါစေအဲ့တော့ဒီကနေ့ယာဘက်အကြောင်းကိုလေ့လာခြင်းအပြင်ကျွန်တော်တို့အရေးကြီးတဲ့အချက်ကျွန်မအတွက်သူရဲကောင်းဖြစ်လာတဲ့အချက်ကလေးတွေကိုကျွန်မကအနည်းငယ်ဝေငှပေးချင်တာဖြစ်ပါတယ်ကျွန်မအမြဲတမ်းပြောခဲ့သလိုပဲအမည်နာမကမကြော်ကြားတော်လေမိုးရှိတို့အာယုံတို့လိုနော်ဒါဝိမင်းကြီးလိုလူတိများလူကြိုက်များတဲ့ပုဂ္ဂိုလ်တယောက်မဟုတ်တော်လေတမချန်းစာထဲမှာဖယားသခင်ရဲ့နှစ်သက်ချင်းကိုခံရ၍နော်ကျွန်မတို့လေတကယ်ကိုအတူယူစရာသူရဲကောင်းတယောက်ဖြစ်လာတဲ့ပုဂ္ဂိုလ်မြောက်များစွာကိုကျွန်မတွေ့ရတာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်ယာဘက်ကိုကျွန်မကဘာကြောင့်အတူယူရတဲ့သူရဲကောင်းကျွန်မတို့ဖြစ်လာရတယ်လဲဆိုရင်ယာဘက်ဟာဆူတောင်းတတ်တော်သူဖြစ်လို့ဖြစ်ပါတယ်ယာဘက်ရဲ့ဆူတောင်းကိုကြည့်တဲ့အခါမှာတကယ်လေးထူးဆန်းတယ်တကယ်လေးအံ့ဩဝယ်ကောင်းတာကိုတွေ့ရတာဖြစ်ပါတယ်ထို့ပြင်ယာဘက်ရဲ့ဆူတောင်းချက်ကိုအသေးစိတ်ကြည့်ခြင်းအပြင်ကျမတို့ရဲ့ဝิญဉေရေးရတဲ့ကကန့်သက်ချုံနောင်မှုတွေဝิญဉေရေးရဖိနှိပ်မှုတွေကျမတို့ဝิญဉေရေးမကြီးထွားမတိုးတက်ပါမိအကြောင်းဖိနှိပ်မတရားသောသူရဲ့တပိုးတွေကိုရိုက်ချိုးပစ်တယ်လို့ကိုခံစားရစေတဲ့ယာဘက်ရဲ့ဆူတောင်းကိုကြည့်တဲ့အခါမှာကျမတို့တကယ်ကို impress ရင်ဖြစ်မိတယ်။အစကယာဘက်ဆိုတာစံစာထဲမှာအပိုက်ငယ်လေးနှစ်ပိုက်ပဲဖော်ပြထားတဲ့ပုဂ္ဂိုလ်မထင်မရှားပုဂ္ဂိုလ်လေးဖြစ်တော်လေ။ယာဘက်ရဲ့ဆူတောင်းကိုလေ့လာခြင်းအပြင်ယာဘက်ဒီကျမတို့ကလကနောက်ွယ်ကသူရဲကောင်းဖြစ်လာတာဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ဒီမှာကြည့်လိုက်ရင်ယာဘက်အကြောင်းကိုဘယ်မှာပဲတွေ့နိုင်လဲဆိုရင်ဓမ္မယရာဇဝင်ကျုပ်ပထမဆုံးအခန်းကြီး၄အငယ်၉နဲ့၁၀နှစ်ပိုက်မှာပဲတွေ့ရတာဖြစ်တယ်။ယာဘက်အကြောင်းကိုတခြားနေရာမှာဘေးနေရာမှာသွားရှာကြည့်ရှာကြည့်ယာဘက်အကြောင်းမပါပါဘူး။သို့တော်လေဒီယာဘက်ဘာတွေထူးခြားလို့ကျမကနှုတ်ကပတ်တော်အဖြစ်တာဝင်ငှားရတာလဲဒေသနာအဖြစ်ဘာကြောင့်ဝင်ငှားရတာလဲဆိုတာကိုကျမကဒီနေရာမှာအနည်းငယ်ဖောက်သေးချင်တာဖြစ်ပါတယ်။အဲ့တော့ယာဇဝင်ကျုပ်ပထမဆုံးကိုကြည့်လိုက်တဲ့အခါမှာအခန်းကြီး၄ပုံနော်အခန်းကြီး၄မှာဘာတွေ့လဲဆိုတော့ပထမဦးသူရေးထားတာကယူဒာရဲ့အမျိုးနွယ်အစဉ်ဆက်ကိုရေးထားတာဖြစ်တယ်အငယ်၁ကိုစဖတ်ကြည့်မယ်ယူဒာသားကဖာရဲဟေဇရုန်ကာမီဟူရာရှောဘာလာဒီဆိုပြီးတော့ရေးလိုက်တာရေးလိုက်တာဟာယူဒာရဲ့သားစဉ်မြေးဆက်အတီကြောင့်ကိုသူရေးထားတာဖြစ်တယ်ကျမလေးငငယ်တုန်းကနှုတ်ချမ်းသာတွေဖတ်တဲ့အခါမှာအိုးယူဒာရဲ့သားစဉ်မြေးဆက်တွေရေးထားပဲဆိုပြီးကြိုကြိုဖတ်တယ်အဲကြိုကြိုဖတ်တော့ယာဘက်ဘေနာရှိမှန်းကျမမသိဘူးဒါမဲ့အခုလိုမျိုးနော်နှုတ်ကပတ်တော်ကိုစာငတ်တောင်းတ၍နော်တလုံးချင်းတကြောင်ချင်းတပိုက်ချင်းကိုတေချာနော်လိလာချင်းစိတ်ပေါ်လာတဲ့အခါမှာတော့ယာဘက်အကြောင်းဟာကျမတို့စိတ်ဝင်စားချက်ဖြစ်ပြီးတော့ကြော်ဖြတ်မတော်ဟာနိုင်တဲ့ topic တစ်ခုဖြစ်လာတာဖြစ်ပါတယ်ဟုတ်ပြီယာဘက်အကြောင်းကိုကြည့်တဲ့အခါမှာအခန်းငယ်ကိုနဲ့အခန်းငယ်30နှစ်ပိုက်သေးတာရှိတော်လေဒီအသေးမှာဖယားသခင်ပြိုးကျင်တဲ့ဝိညာဉ်ရနေရာမှာဖယားသခင်ရဲ့ကောင်းကြီးဥပဒေတွေကိုပါအများကြီးတွေ့ရတာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျမကယာဘက်ဆိုတဲ့နာမည်လေးနဲ့ကျမကမိတ်ဆက်ပေးချင်တာဖြစ်ပါတယ်အဲ့လိုပြောတဲ့အခါမှာကျမတို့အသင်းတော်ကကျမရဲ့မောင်ယာဘက်ကိုဆိုလိုတာမဟုတ်ပါဘူးเนาะဒီတမချန်းစာထဲမှာပါတော်ယူရအမျိုးယာဘက်ရဲ့အကြောင်းကိုကျမကဒီနေ့မိတ်ဆက်ကျင်တာဖြစ်ပါတယ်အော်ယာဘက်အကြောင်းစဉ်းစားလိုက်ရင်ယာဘက်ဆိုတဲ့နာမည်လေးရဲ့အတိတ်ပဲကိုအရင်ပြောရမှာဖြစ်ပါတယ်ယာဘက်ဆိုတဲ့နာမည်ရဲ့အတိတ်ပဲကဘလို့ရတာလဲ
ဘသူကပေးတာလေဘာအထိတ်ပဲလေဒီနမေကြီးဟာရှာဖက်ရဲ့အသက်တာပေါ်မှာဘလို့လွှမ်းမိုးမှုရှိတယ်လဲဆိုတာလေးကိုကျွန်မကအရင်ဆုံးအနည်းငယ်ဝင်ငါကျင်ပါတယ်ချစ်တော်ညီကောင်မများလောကကြီးမှာနာမည်ဆိုတာအရန်ကိုအရေးကြီးပါတယ်နာမည်ဟာလူတစ်ယောက်ရဲ့ဂုဏ်သိက္ခာဖြစ်တယ်နာမည်သည်လူတစ်ယောက် identity ဖြစ်တယ်နာမည်သည်လူတစ်ယောက်ရဲ့တန်ဖိုးလည်းဖြစ်တယ်မိမိရဲ့ဘဝကိုတန်ဖိုးထားတတ်သောသူဟာမိမိနာမည်ကိုလည်းတန်ဖိုးထားတတ်တာဖြစ်ပါတယ်တချို့တွေကပြောတယ်နာမည်မကောင်းလဲဘာအရေးလဲကွာနာမည်ကမလှလဲဘာအရေးလဲကွာတချို့ကတော့နာမည်လှရင်ပြီးရောရှောက်ရှောက်ပြီးတော့မှဲ့တာတွေလည်းရှိတယ်နော်တချို့တွေကတော့နာမည်နဲ့နော်လူနဲ့မကိုက်လဲဘာဖြစ်လဲကွာလို့ပြောတတ်တဲ့သူတွေလည်းရှိပါတယ်သူတို့လေကျမရဲ့မိဘတွေအကြောင်းကိုပြောရမယ်ဆိုရင်ကျမရဲ့မိဘတွေဒီနာမည်တစ်လုံးကိုတကယ်ပဲရွှေလိုတံပိုးထားတဲ့သူတွေဖြစ်ပါတယ်အဲ့တော့မိမိရဲ့နာမည်ကိုလည်းမိမိတံပိုးထားတယ်လို့မိမိရဲ့သားသမီးကိုအမည်ပေးတဲ့အခါမှာလည်းတော်တော်လေးကိုတံပိုးထားပြီးရွေးချယ်ပေးခဲ့တော့မိဘများဖြစ်ပါတယ်အဲ့တော့ကျမမွေးလာတဲ့အခါမှာကျမကမိဘနှစ်ပါးရဲ့သမီးဦးသားဦးဖြစ်ပါတယ်အဲ့တော့ကျမဖေကကျမကိုမွေးလာတဲ့အခါမှာကျမကိုချစ်လွန်းလို့သူကနာမည်တစ်ခုပေးတယ်။ကျမရဲ့ဖခင်ကစီးရင်လူမျိုးစီးရင်ချင်းလူမျိုးဖြစ်တဲ့အခါမှာကျမကိုမွေးမွေးချင်းမှာပဲစီးရင်ချင်းနာမည်လေးတစ်ခုကိုပေးလိုက်တယ် name ခိုင်တဲ့နော် name ခိုင်လို့ပေးတယ်။ဘာလဲဆိုရင်ကျမအဖေဘက်ကအမေအဖွားပေါ့နော်ကျမအဖေရဲ့အမေကျမအဖေဘက်ကအဖွားရဲ့နာမည်ကဒေါ်ချင်းညမ်လို့ခေါ်တာဖြစ်ပါတယ်ဒေါ်ချင်းညမ်ဖြစ်ပါတယ်အဲ့တော့ကျမကအဖေရဲ့သမီးအကြီးဆုံးဖြစ်တဲ့အခါမှာအဖွားရဲ့နာမည်ကိုကျမတို့ချင်းထုံးဆိုင်ရအဖွားရဲ့နာမည်ကိုယူရတယ်ဒါကြောင့်မို့အဖွားစီကညမ်ကိုယူတယ်ကျမနာမည်ခိုင်ညမ်ခိုင်ခိုင်ဆိုတာကတော့ဘာအတိတ်ပဲလို့မြန်မာလိုခိုင်မဟုတ်ဘူးပေါ့နော်ခိုင်အဲ့ခိုင်ဆိုတဲ့အတိတ်ပဲကဘာလဲဆိုရင်တော့ raising the banner လို့ပြောပါတယ်ကျမကတော့ချင်းလို့ကောင်းကောင်းမတက်တဲ့အတွက်ကျမဒီအတိတ်ပဲကိုကောင်းကောင်းမသိပေမဲ့လည်းကျမအဖေကကျမကိုပြောပြတယ်ခိုင်ဆိုတဲ့အတိတ်ပဲကဘာလဲဆိုရင်ဖခင်အတွက်ဝမ်းမြောက်စရာဖခင်အတွက်ဂုဏ်ယူစရာအောင်လန်စိုက်ထူတဲ့အလံတော်ပေါ့နော်အမြင့်မှာစိုက်ထူထားတဲ့အလံတော်အောင်လန်လိုမျိုးဖြစ်တယ်ဆိုပြီးတော့နော်အောင်လံလိုမျိုးလွင့်ထူခြင်းခံရတယ်စိုက်ထူခြင်းခံရတယ်မိဘအတွက်ဂုဏ်ယူစရာသမီးဖြစ်တယ်ဆိုတော့အတိတ်ပဲနဲ့ကျမကိုနင်းခိုင်လို့မှဲ့ခဲ့တာဖြစ်ပါတယ်ကျောင်းနေမယ်ဆိုတော့အခါမှာလေကျောင်းနေမယ်အတွက်နာမည်ရွေးရပြန်ကိုချင်းနာမည်နဲ့ဆိုရင်ကျမတို့တော့ဒီအဆင်ပြေပေမဲ့လေကျောင်းတက်တဲ့အခါမှာတော့သူများအလောင်ခံရမယ်အီခံရမယ်ဒါဆိုရင်ငါတို့ကျောင်းနာမည်လေးလေးရွေးရအောင်ဆိုပြီးကျမမိဘနှစ်ပါးကကျမအတွက်မြန်မာနာမည်ကိုလည်းပေးခဲ့တယ်တော်တာထွန်လင်းမိုင်းတော်ရာထွန်းလင်းဆိုပြီးတော့နာမည်လေးကိုပေးခဲ့တာဖြစ်ပါတယ်သူတို့ကဒီနာမည်ကိုပေးဖို့အရေးကိုသူတို့ဘေးတင်ကိန်းခန်းနဲ့တော့သူတို့မတွက်ချက်ခဲ့ပါဘူးသို့တော်လေးနာမည်တစ်လုံးဒီအတိတ်ပဲပြေဝဖို့သူတို့တော်တော်တော့ခေါင်းစားခဲ့တယ်နော်ချစ်တိုင်းရဲ့ကျွန်တော်တို့ကနာမည်တွေကိုကျွန်တော်တို့ကပောက်ကရပေးတတ်တယ်ဖြူဖြူလုံးလုံးလေးဆိုဖြူလုံးနော်မဲမဲလုံးလုံးလေးဆိုမဲလုံးဒီလိုမျိုးကျွန်တော်တို့ကနော်ကျွန်တော်တို့အများအပြားအဲ့လိုနာမည်ကိုအလွယ်ပေးတတ်ပေမဲ့လေကျွန်မရဲ့မိဘတွေကတော့နာမည်တစ်လုံးကိုတန်ဖိုးထားပြီးတော့မိမိသားသမီးကိုလည်းတကယ်ကိုနော်အတိတ်ပဲရှိတဲ့နာမည်ပေးဖို့သူတို့စူးစမ်းခဲ့တာကိုကျွန်မပြန်ပြီးတော့တွေ့ရပါတယ်အဲ့တော့အခုကျမရဲ့တူလေးနဲ့တူမလေးမွေးလာတဲ့မယ်ဆိုတဲ့အခါမှာလေကျမတို့မိသားစုမှာဒီတစ်ခါခေါင်းစားရပြန်ပြီခေါင်းစားမယ်ဖခင်ကြီးကတော့မရှိတော့ပေမဲ့ကျမရဲ့ကျမအမေရဲ့သူတို့အမေနော်ဆမတ်ကျေရဲ့သုံးပွင့်ဆိုင်ပေါ့နော်ခေါင်းချင်းဆိုင်ပြီးတော့ကျမတို့စဉ်းစားကြတယ်ဘာဖြစ်လို့လဲဆိုရင်အခုမွေးလာမယ့်ကလေးရဲ့အနာဂတ်အခုမွေးလာမယ့်ကလေးရဲ့နော်ရှိအတွက်ကျမတို့အကောင်းဆုံးသောနာမည်ကိုကျမတို့ဖခင်တခင်ရှိလူတို့ရှိမှာကင်မွန်းတက်ပေးခြင်းတာဖြစ်ပါတယ်အဲ့တော့စံစာတွေကနာမည်လည်းဖြစ်ရမယ်အဓိပ္ပာယ်လည်းရှိရမယ်ပြီးတော့ဗမာလိုပဲခေါ်ခေါ်ဘူလိုပဲခေါ်ခေါ်အစဉ်ပြေတဲ့နာမည်ဖြစ်ရမယ်ဆိုပြီးတော့ကျမတို့နာမည်တွေအများကြီးစဉ်းစားကြတယ်နောက်ဆုံးမှာတော့ဟုတ်ပြီအဲ့တော့နာမည်တစ်ခုကိုစဉ်းစားလိုက်တာအဲ့ဒီနာမည်ဒီ name's origin ဒီ name ဒီနာမည်ရဲ့အရင်းမြစ်ကဘယ်ကလာတာလဲဘာအတိတ်ပဲလဲအာဒါတော့အစဉ်မပြေဘူးပယ်လိုက်ဟိုဒီတစ်ခုစဉ်းစားဒီခုတော့အစဉ်မပြေဘူးပယ်လိုက်နေကျွန်တော်တို့နောက်ဆုံးမှာတော့နော်နာမည်နှစ်ခုရလာတယ်ပေါ့နော်တူမလေးအတွက်ဆိုရင်နော်မေတန်လွင်တူလေးကိုတော့အောင်တန်လွင်ဆိုပြီးပေးလိုက်တာဖြစ်တယ်အဲ့လိုပြောတဲ့အခါမှာတန်လွင်ကဘာလဲဆိုရင်ကျွန်တော်တို့ဒီတန်လွင်မြစ်ကြီးကိုဆိုလိုတာမဟုတ်ဘဲနဲ့တန်လွင်ပင်ပေါ့နော်စာလံတစ်ထက်မှပါတဲ့တန်လွင်ပင်အမြဲစိမ့်သစ်ပင်လိုမျိုးနော်ဒီကလေးတွေဟာအမြဲတမ်းစိမ့်လန်းရမယ်ထရော်ဖျားရှိတော့မှာ
ွင့်လန်းသောသူတွေဖြစ်ရမယ်။နော်အရွယ်မညုံနှမ်းပဲအသီးကိုတီးရသူတွေဖြစ်ရမယ်ဆိုတဲ့အဓိပ္ပာယ်နဲ့မေတန်လွင်အောင်တန်လွင်ဆိုပြီးကျွန်တော်တို့ကပေးလိုက်တာဖြစ်ပါတယ်။အင်္ဂလိပ်နာမည်တွေလည်းပေးထားတာပေါ့နော်ခရစ်စတန်နေမည်လည်းပေးထားပါတယ်။အဲ့တော့တချို့တွေကလည်းပြောမှာပေါ့လေနာမည်လေးမြန်ဘာအရေးကြီးလို့လဲမောင်ချမ်းသာဆိုပြီးမွေးနေတဲ့လူတွေတပုံကြီးပါပဲဥသက်ရှည်ဆိုပြီးတော့ငငယ်လေးနဲ့တည်သွားတဲ့လူတွေတပုံကြီးပါပဲလို့ကျမတို့ကပြောမှာဖြစ်ပါတယ်သို့တော်လေကျမပြောပြပါမယ်နော်တန်ဖိုးထားတဲ့သူရှိရင်ဆက်လက်ပြီးတော့တန်ဖိုးထားပါတန်ဖိုးမထားခြင်းဘူးရပါတယ်အလွယ်ပဲနာမည်ပေးခြင်းနဲ့ဆိုရင်လေဒါကတော့ကိုယ့်ရဲ့နော်ကိုယ့်ရဲ့စိတ်ကြိုက်ကိုယ့်ရဲ့ရွေးချယ်မှုပဲဖြစ်ပါတယ်သို့တော်လေတမားချမ်းစာထဲမှာကြီးတဲ့ခါမှာတော့ယူရလူမျိုးတွေဟာနာမည်ကိုပြီးစလွယ်မပေးဘူးဖြစ်တယ်လို့မပေးဘူးဆိုတာကိုကျမတို့တွေ့ရမှာဖြစ်ပါတယ်သူတို့မွေးလာမဲ့သားသမီးကိုသူတို့ရဲ့စိတ်နေစိတ်ထားအတိုင်းတော့သူတို့ပေးတတ်ကြထို့အချိန်မှာသူတို့ဖြစ်ပေါ်နေတဲ့ခံစားချက်အခြေအနေအခက်ခဲအပြစ်တနာတွေကိုမူတည်ပြီးတော့သူတို့ကနာမည်ကိုပေးတတ်တာဖြစ်ပါတယ်ထို့ပြီးထိုနာမည်ပေးလိုက်ရင်လေပေးလိုက်တဲ့နာမည်အတိုင်းထိုကလေးဟာဘဝတသက်တာလုံးအတွက်သူ့ဘဝကိုပြထမ်းပြီးသားဖြစ်သွားတာကိုလည်းစံစာထဲမှာတွေ့ရတာဖြစ်ပါတယ်။ဥပမာဆိုပါတော့ဒါဝိတ်ဆိုတဲ့နာမည်လေးဒါဝိတ်ဆိုတဲ့နာမည်လေးရဲ့အဓိပ္ပာယ်ကတော့ဘာလဲဆိုတော့ beloved ချစ်အပ်သောသူချစ်စရာကောင်းလေးလို့အဓိပ္ပာယ်ရတာဖြစ်ပါတယ်။ဘလို့ချစ်စရာကောင်းလဲမကောင်းလဲကတော့နော်ချစ်တော်ညီကောင်မတို့များစဉ်းစားစဉ်းစားကြည့်ပါတော့နာမည်နဲ့သူ့ဘဝနဲ့လိုက်လားမလိုက်လားစဉ်းစားကြည့်ပါဒါဝိဟာအင်မတန်ချစ်စရာကောင်းတော့လို့ဖယားကရင်ချစ်တာမဟုတ်ဘူးဖယားကရင်ချစ်တာမဟုတ်ဘူးမယားကလည်းများမှများဘလောက်တောင်ချစ်စရာကောင်းတဲ့ဒါဝိလဲဆိုတော့ကိုကျမတို့တွေးကြည့်လို့ရတာဖြစ်ပါတယ်နာမည်နဲ့လူနဲ့လိုက်တယ်ပေါ့နော်နာမည်ကဘာဖြစ်လဲသူ့ဘဝကနာမည်သည်သူ့ဘဝကိုပြထမ်းသွားတာဖြစ်ပါတယ်နောက်တစ်ခုအပိကေလဆိုတဲ့နာမည်နော်ဒါဝိရဲ့မယားတွေကတက်ရောက်ပေါ့နော်အပိကေလာဆိုတဲ့နာမည်ဆိုရင်လေသူ့အထိပ်ပဲကပါလဲဆိုရင် my father's joy ငါအဖရဲ့ဝမ်းမြောက်ခြင်းအကြောင်းဆိုပြီးတော့အထိပ်ပဲရတာဖြစ်ပါတယ်ငါကအဖကိုဝမ်းမြောက်စေသောသူငါကအဖကိုပျော်ရွှင်စေသောသူမိဘကိုမျက်နာပွင့်စေသောသူဆိုတဲ့အထိပ်ပဲ ਨੇ Abigail ဆိုတဲ့အထိပ်ပဲကိုပေးထားတာဖြစ်ပါတယ် Abigail ဆိုတဲ့အထိပ်ပဲကပါလဲ happy girl ပေါ့နော်ပျော်ရွှင်တဲ့မိန်းကလေးမိဘကိုပျော်ရွှင်စေတဲ့မိန်းကလေးဝမ်းမြောက်စေတဲ့မိန်းကလေးဖြစ်ပါတယ်အဲ့တော့သူကြတာတခုတွေ့ရတယ်အပိကေလာမှာဒါဝိတ်နဲ့မယူခင်အရင်ဘယ်လိုခေါ်မခင်ပွန်ဟောင်းရှိတယ်ထိုခင်ပွန်ဟောင်းရဲ့အနာမည်ကတော့ဘာလဲဆိုနာဗလလို့ခေါ်တယ်နာဗလအဲ့နာဗလဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုငတုံးနဲ့အဲ့တော့နာဗလရဲ့အသက်တာကိုကြည့်တော့လေတကယ့်ကိုတုံတုံအားအားနဲ့ထရော်ဖျားရှိတော်ကထရော်ဖျားစီကအမိန်တော်ကိုအမိန်တော်မှန်းလဲနားမလဲအခွင့်အရေးကိုအခွင့်အရေးလဲနားမလဲပဲနဲ့ဘဝမှာနော်တကယ့်ကိုအခွင့်အရေးတွေကိုလက်လွတ်ဆုံးရှုံးပြီးတော့မိုက်မဲစွာနဲ့တည်ဆုံးသွားရတာဖြစ်ပါတယ်ဒါကြောင့်မလို့နာမည်ကလေတော်တော်လေးကိုအရေးပါတယ်ဆိုတာကိုစံစာတွေထဲမှာတွေ့ရတာဖြစ်ပါတယ်အဲ့တော့စံစာပညာရှင်အများစုကပြောကြတယ်ဘာပြောလဲဆိုတော့နာမည်ဆိုတာတဲ့သူတစ်သက်လုံးအသက်ရှင်ရှင်သန်ရက်တည်သွားဖို့သွားမယ်သူ့ရဲ့အကျင့်စရိုက်ကိုဖော်ပြနေတယ်တဲ့ဥမာဆိုတော့ကျွန်တော်အကျင့်စရိုက်အကြောင်းပြောမယ်နာမည်အကြောင်းပြောမယ်ဆိုရင်မပြောပဲမနေနိုင်တဲ့တယောက်ကတော့ဘာလို့လဲဆိုရင်ယာကုပ်ဖြစ်တယ်ယာကုပ်ဟာယာကုပ်ဆိုတဲ့နာမည်ကိုဘလို့ရလာလဲဆိုသူကနည်းနည်းလေးလှေ့လိုက်ရမှသူများကနည်းနည်းလောက်တော့ကြိုးလိုက်ရမှဂျင်ဘော်ကထုံထုံးဘော်ကအဆက်ဘော်ကယင်ကောင်နော်သူများတဲ့တကွက်ကြိုးလိုက်ရမှကလိန်ကကျစ်လူလေကောင်ဖြစ်တယ်အဲ့တော့နော်ဒီယာကုပ်ဆိုတဲ့နာမည်အဓိပ္ပာယ်ကဘာလဲဆို Splendor ဘာလဲဆိုလှေစားတတ်သောသူကလိန်ကကျစ်လို့အဓိပ္ပာယ်ရတာဖြစ်တယ်အဲ့တော့ယာကုပ်ရဲ့အသက်တာကိုကြီးလိုက်ရင်ဘာဖြစ်လဲအမေးနဲ့လှေစားနေသူဒီဖခင်ကိုလှေစားတယ်အကူကိုလှေစားတယ်ယောက်မဖြစ်တဲ့ဦးကြီးတော်လာပုံနဲ့သူ့ရဲ့သားတွေကိုလှေစားတယ်ဇနီးမယားတွေကိုသူလှေစားတယ်သူဒီမှာဖြစ်လို့ဆိုရင်သူ့ရဲ့နာမည်အတိုင်းသူ့ဘဝကသွားတယ်နာမည်ကိုကကလိန်ကကြစ်ကောင်ဆိုတဲ့အဓိပ္ပာယ်ရမှာတော့နော်လူလဲလူလိန်လူကောက်ဆိုတဲ့အဓိပ္ပာယ်ရမှာတော့သူ့အသက်တာတည်းဘာဖြစ်လဲလူလဲလူလိန်လူကောက်ဖြစ်သူကတသက်တာလုံးမှာအဲ့ဇရိုက်နဲ့အဲ့အကျင့်နဲ့ပဲသူအသက်ရှင်သွားတာဖြစ်ပါတယ်အဲ့တော့တခင်ယေရှုဆိုတဲ့နာမည်ကိုကြည့်ရင်တော့ဘာဖြစ်လဲနော်မိမိလူတို့ကိုအပြစ်မှာကယ်ချွတ်မိသူတခင်ယေရှုကသူ့နာမည်နဲ့မလိုက်ဘူးလားလိုက်ပါတယ်သူ့ရဲ့အသေးခံခြင်းအသွေးသွင်းခြင်းကရာနီအမှု
ပြီးတော့သူ့ရဲ့မြုံနှံခြင်းသူ့ရဲ့နော်ရှင်ပြန်ထမြောက်ခြင်းအမှုတွေအားလုံးကဘာဖြစ်လဲလူသားတွေကိုကယ်တင်ခြင်းကိုဖြစ်စေတာဖြစ်တယ်ဒါကြောင့်မို့လို့မိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဆိုတဲ့အဓိပ္ပာယ်ကဘာဖြစ်လဲယေရှုသခင်ယေရှုရဲ့ဘောအတ္တတာတစ်ခုလုံးကိုထိုနာမည်ရဲ့အဓိပ္ပာယ်ကပြဋ္ဌာန်းသွားတယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်တခါတလေမှာဖိုက်ဟာသခင်ကဘာလို့ပေးလဲဆိုရင်လူတယောက်ကိုဖះသုံးတော့မယ်ဆိုရင်သူ့ကိုနာမည်တွေပါတခါတလေပြောင်းပေးတာကိုလည်းတွေ့ရမှာဖြစ်ပါတယ်နာမည်တစ်တည်းပေးတတ်တယ်ပြောရင်တော့နာမည်မကောင်းတဲ့အခါမှာသူ့ရဲ့အတိတ်ကလည်းမကောင်းခဲ့ဘူးအဲ့လိုလူတွေကိုတွေ့တဲ့အခါမှာသခင်ကဘာလုပ်ပေးလဲဆိုရင်သူ့ရဲ့အတိတ်နဲ့တကွာသူ့ရဲ့အနာဂတ်ကိုပြောင်းလဲပေးခြင်းတဲ့အခါမှာသူ့ကိုနာမည်အသစ်ပြောင်းလဲပေးလိုက်တာဖြစ်ပါတယ်နော်ဘာတွေ့ရလဲဆိုတော့ဒီမှာအာဗြံဒီပါလဲဆိုရင်မိသောပိုးတာမြီပီကနေထွက်လာတော့ရှုရီလူတယောက်ဖြစ်ပါတယ်သူ့ကိုဘုရားသခင်ကသူနဲ့တွေ့တဲ့အခါမှာနာမည်ပြောင်းပေးလိုက်တယ်ဘာပြောင်းပေးလဲဆိုရင်အာဗြံကိုအာဗြဟံလို့ပြောင်းလိုက်တယ်သူ့ရဲ့ဇနီးစာရဲကိုစာရာလို့ပြောင်းပေးလိုက်တယ်အာဗြံဆိုတာဘာတိပဲလို့ဆိုတော့ great father high father ဘာလဲဆိုအဖေကြီးပေါ့နော်အဖေကြီးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နော်မြင့်မြတ်တဲ့ဖခင်ကြီးအဖေကြီးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်စာရဲဆိုတဲ့နာမည်အဓိပ္ပာယ်ကတော့ဘာလဲဆိုရင် princess နော်မင်းသမီးလေးလို့အဓိပ္ပာယ်ရတာဖြစ်ပါတယ်မင်းသမီးကြီးမင်းသမီးလေးပေါ့နော်မင်းသမီးဆိုတဲ့အဓိပ္ပာယ်ရတာဖြစ်ပါတယ်ဖခင်တခင်နဲ့တွေ့တဲ့အခါမှာတော့ဖခင်တခင်ကအာဗရန်ကိုနော်လူမျိုးຫນွေစုတသေးလေးတစ်ခုရဲ့ဖခင်အဖြစ်ပဲဖခင်ကချီးမြှောက်ချင်တာမဟုတ်ဘူးသူ့ရဲ့စကားကိုနားထောင်ပြီးသူပြလက်တန်သောပြည်ကိုထွက်လာတဲ့နော်နာခင်ချင်းရှိတဲ့အာဗြံကိုသူကအာဗြဟံလို့ပြောင်းပေးလိုက်တယ်အာဗြဟံဆိုပါလေလူမျိုးအပေါင်းရဲ့ဖခင်လူမျိုးအထောင်တောင်းရဲ့ဖခင်ဆိုတဲ့နာမည်နဲ့သူကပြောင်းပေးလိုက်တာဖြစ်ပါတယ်အဲ့တော့ဘာဖြစ်လဲဖခင်တခင်ဒီတခါတရံမှာနာမည်လေးတွေလေပြောင်းပေးတတ်တယ်ဆိုတာကိုကျမတို့တွေ့ရမှာဖြစ်ပါသူကတော့ပြောင်းပေးခြင်းရပြီအခုကြည့်ယူထလူမျိုးတွေအတွက်ကလေအာဗြဟံသည်ဖခင်ဖြစ်တယ်နော်ထို့ပြင်ခရစ်ယာန်ဘာသာဝင်တွေအတွက်လေအာဗြဟံသည်ဖခင်ဖြစ်တင်စားခြင်းခံရတယ်ထို့ပြီးအစ္စလမ်ဘာသာဝင်တွေအတွက်လည်းဖခင်ဖြစ်တင်စားခြင်းခံရတာဖြစ်တယ်တကယ်ဦးပဲလူမျိုးအပေါင်းလူပေါင်းအထောင်အတောင်းရဲ့ဖခင်ဖြစ်တော့သူကတကယ်ကိုပြောင်းလဲခြင်းနာမည်နဲ့လိုက်အောင်ပြောင်းလဲခြင်းခံရတာဖြစ်ပါတယ်အဲ့တော့တချို့ကပြောကြမယ်နာမည်ပြောင်းပြီးဇေယျမပြောင်းတဲ့သူတွေကိုမရှိဘူးလားဆရာမရှိတာပေါ့တခါတော့ငါနော်ကျမတို့ဟာတာတစ်ခုဖတ်ဖူးတယ်နော်ဆိုပါတော့မောင်ဆိုင်ဆိုင်ဆိုတဲ့လူတစ်ယောက်ရှိတယ်ဆိုပါတော့နော်သူဟာတာလည်းမောင်ဆိုင်ဆိုင်လို့သုံးလို့ပါကျမမောင်ဆိုင်ဆိုင်ဆိုတဲ့သူကဗာလဲဆိုရင်တအားကိုသူကအရက်လဲတောက်တယ်အရက်လဲမူးတယ်ပေါ့နော်မူးရန်ဒါပေမဲ့သူတနေ့မှစဉ်းစားတယ်မောင်ဆိုင်ကဘယ်လိုစဉ်းစားလဲဆိုငါဒီလိုဘောအတ္တတာနဲ့တော့ငါနေလို့မဖြစ်တော့ဘူးအတ္တတာပြုတ်ပြင်ပြောင်းလဲမှဖြစ်မယ်ဆိုပြီးတော့သူကလူငယ်စခန်းတစ်ခုကိုသူသွားတယ်တဲ့သွားပြီးတော့သူအတ္တတာပြုတ်ပြင်ပြောင်းလဲမယ်ဆိုသူနေတယ်နော်တပတ်လောက်နေကြည့်တဲ့အခါမှာသူအရက်မတောက်ဖဲနေနိုင်တယ်အဲ့ဒါနဲ့ပဲဗာလို့လဲဆိုရင်ဖုန်းတော်ကြီးစီသွားပြီးတော့နော်ကိုရောကျွန်တော်အရက်ပြက်ပြီထင်ပါတယ်ကျွန်တော်စိတ်သက်လူသက်နဲ့အသက်ရှင်တော့မယ်ဆိုပြီးတော့ဗာလို့လဲဆိုရင်သူကနှစ်ချင်းကိုခံလိုက်တယ်ပဋိဇံကိုခံတယ်ခံတဲ့အခါမှာသူကဗာလို့လဲဆိုရင်ဆရာကဒီဖုန်းတော်ကြီးကဘာလုပ်လဲဆိုရင်သူ့ကိုရေခံထဲမှာသူ့ကိုနှစ်ချင်းပေးလိုက်တယ်ဒီပြတ်ပြောလိုက်တယ်မင်းဒီနေ့ကစပြီးမင်းနာမည်မောင်ဆိုင်မဟုတ်တော့ဘူးဒိတ်ဒိတ်ကျဲလို့ပြောင်းလဲခေါ်ဆိုရမယ်ဆိုပြီးတော့နာမည်သစ်ပါပေးလိုက်တယ်နင်ဒီနေ့ကစပြီးတော့အရက်တောက်တတ်တယ်မောင်ဆိုင်မဟုတ်တော့ဘူးမင်းဒီနေ့ကစပြီးဒိတ်ဒိတ်ကျဲဖြစ်သွားပြီဆိုပြီးတော့မောင်ဆိုင်ကိုဘာလုပ်လဲဆိုရင်ရေခံထဲမှာနော်နှစ်ပြီးတော့သူကနှစ်ချင်းပေးပြီးတော့ပြန်ပြီးတော့သူ့ကိုလွတ်လိုက်အိမ်ကိုလွတ်လိုက်တယ်အဲ့ဒါနဲ့မောင်ဆိုင်တယောက်လည်းပြန်လာတယ်ပေါ့နော်ပြန်လာတော့ဘာဖြစ်လဲဆိုရင်သူနာမည်ကလည်းမောင်ဆိုင်မဟုတ်တော့ဒိတ်ဒိတ်ကျဲဖြစ်သွားပြီဒိတ်ဒိတ်ကျဲပြန်လာပြီဒိတ်ဒိတ်ကျဲပြန်လာတဲ့အခါမှာသူအိမ်ပြန်ရတော့သူရေခဲတက်တာကိုသူဖြွင့်ကြည့်လိုက်တာရေခဲတက်တာထဲမှာဘာတွေတွေ့လဲဆိုတော့ဘီယာပလင်းနေတန်းစီနေတာတွေ့တယ်အဲ့ဘီယာပလင်းတွေကတကယ်ကိုအေးအေးဆက်ဆက်စိမ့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 ်လေးနဲ့သူ့ကိုဆွဲဆောင်နေတယ်လို့သူခံစားရတယ်ပထမတော့သူစဉ်းစားတယ်ငါကစိတ်တက်လူတက်တာတက်ဖြစ်သွားပြီနာမည်ကလည်းမောင်ဆိုင်မဟုတ်တော့ဘူးငါဒိတ်ဒိတ်ကျဲဖြစ်သွားပြီဒါတွေကငါမတောက်တော့ဘူးငါဒီဘီယာတွေမတောက်တော့ဘူးသူဟိုဘက်ကိုလှည့်သူတို့လည်းသူမနေနိုင်ဘူးပြန်လှည့်ကြည့်ဟိုဘက်ကိုပြန်လှည့်မနေနိုင်ဘူးပြန်လှည့်ကြည့်နောက်ဆုံးတော့သူဘာလုပ်လိုက်လဲဆိုတော့အိဘီယာပလင်းကိုသူကယူတယ်ယူပြီးတော့ရေဖလားတစ်ခုထဲမှာရေကိုဖြစ်ရေဖြစ်ပြီးတော့အဲ့ဒီဘီယာပလင်းကိုသူဘာလုပ်လဲဆိုရင်ရေကိုနှစ်လိုက်တယ်ရေနှစ်ပြီးတော့ဘီယာပလင်းတင်းသည်ယနေ့မှစ၍ဘီယာပလင်းမဟုတ်တော့ဘူးလိမ်မော်ရေသာဖြစ်တယ်တင်းကိုအမိပြောင်းပေးလိုက်ပြီဆိုပြီးတော့သူဘာလုပ်လိုက်လဲနော်ဘီယာပလင်းကိုနှစ်ချင်းခံပြီးသူတောက်တော့တာပဲတကယ်ချစ်တော့ညကိုမွန်မမတခါတလေမှာကျမတို့ကနာမည်ပြောင်းပေးလိုက်ပေမဲ့လေသူစီရဲ့မပြောင်းတဲ့သူတွေလည်းရှိနိုင်ပါတယ်။နာမည်ဖခင်သခင်ကနာမည်ပြောင်းပေးတယ်ဆိုပေမဲ့လည်းဒ
ဒုစရိုက်အကျင့်သက်တာမပြောင်းနေသူတွေလည်းရှိတတ်ပါတယ်။မောင်ချမ်းသာဆိုပေမဲ့လည်းမွဲတေနေတဲ့သူတွေရှိနေပါတယ်။သို့တော်လေဒီကနေ့ကျွန်တော်ရာဘတ်အကြောင်းကိုလေ့လာတဲ့အခါမှာရာဘတ်ရဲ့ဘဝလေးကတနာစရာကောင်းတယ်။ရာဘတ်ရဲ့နာမည်အတိတ်ပဲကတော်တော်လေးကိုစိတ်မချမ်းသာစရာကောင်းတယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်။အဲ့တော့ရာဘတ်လို့ဘာလို့ခေါ်တာလဲဆိုတာကိုကျွန်တော်ဖတ်ချင်ပါတယ်။ဘာပြောလဲဆိုတော့သူ၏အမိကငါသည်ပြင်းစွာသောဝေဒနာကိုခံ၍ဤသားကိုမြင်ရပြီဆိုလျက်ရာဘတ်အမိဖြင့်မှဲ့လေ၏။ရာဘတ်၏မိခင်ဟာရာဘတ်ကိုကိုယ်ဝန်ဆောင်ပြီးကလေးမွေးရမယ်ဆိုတဲ့အချိန်မှာကြည့်ရတာကလေးမွေးဖို့မွေးကိုယ်ဝန်ကိုလေးဘဝလက်ဝန်ရှိတဲ့အချိန်ကာလတလျှောက်လုံးမှာလေဖခင်နဲ့အဆင်မပြေခဲ့ဘူးထင်ပါတယ်။နော်စိတ်ကလည်းအစင်မပြေခဲ့ဘူးထင်ပါတယ်အဲ့တော့ကလေးလေးမွေးလာတဲ့အခါမှာလဲရဘက်မွေးတဲ့အချိန်မှာတကယ်ကိုပြင်းပြစွာသောဝေဒနာတာမန်ဝေဒနာနဲ့ကိုမတူအောင်ပေါ့နော်တကယ်ကိုအနာအကျဉ်ဆုံးဝေဒနာကိုသူခံစားရပြီးသေလူမျိုးပါဖြစ်တယ်စမ်းသာမှာဘယ်လိုပြောလဲငါသည်ပြင်းစွာသောဝေဒနာကိုခံ၍ pain pain နာမယူယူ pain မို့အရှင်းကိုနာတဲ့နာကျင်မှုဝေဒနာကိုခံစားရတယ်။အဲ့လိုခံစားရတဲ့အချိန်မှာမွေးတဲ့ကလေးမလို့အဲ့ကလေးကိုနာမည်ဘယ်လိုပေးလိုက်လဲဆိုရင်ယာဘက်စ်လို့ပေးလိုက်တာဖြစ်တယ်။ယာဘက်စ်ဆိုတဲ့အတိပဲကဘာလဲငါ့ကိုနာစေတဲ့သူငါ့ကိုဒုက္ခပေးတဲ့သူငါ့ကိုဝေဒနာတွေပေးတဲ့သူဆိုပြီးတော့ယာဘက်စ်လို့နာမည်ပေးလိုက်တာဖြစ်ပါတယ်။ငါအယံနာနေတယ်နာကျင်စေတယ်မင်းကငါ့ကိုနာကျင်စေတယ်ဆိုတော့အတိတ်ပဲနဲ့ယာဘက်ဆိုတဲ့နာမည်ကိုသူပေးလိုက်တယ်။အော်ယာဘက်မိခင်နေရာမှာကြည့်လိုက်ရင်သူဘလောက်တောင်နာနေလို့ဒီလိုမျိုးနာမည်ပေးရလဲတော့မသိပါဘူး။ယာဘက်ကိုမွေးတဲ့အချိန်မှာသူကစိတ်နာနာစိတ်ကူးပေါက်ပေါက်နဲ့စိတ်ပေါက်ပေါက်နဲ့ထားပေးလိုက်တဲ့နာမည်သည်ယာဘက်ဆိုတဲ့နာမည်ကြီးဖြစ်နေတာဖြစ်ပါတယ်။အမေဘက်ကကြည့်လိုက်ရင်လည်းဒီသားယာဘက်ကိုမြင်တဲ့ဒစိမ့်စိမ့်စိတ်နာတယ်ဘာဖြစ်လို့လဲဆိုရင်ယာဘက်သည်သူ့ကိုနာကျင်စေသောသူခါတီးစေသောသူဖြစ်တယ်။ယာဘက်ဘက်ကကြည်လိုက်ရင်လေသူသည်တတိယတခြားသူ့နာမည်ယာဘက်လို့အခေါ်ခံရတိုင်းမှာမိခင်ကငါ့ကိုမုန်းနေပါလားငါဟာမိခင်ကိုဒုက္ခပေးတဲ့သူပါလားဆိုပြီးတော့သူသည်တတိယတခြားနာကျင်နေရတာဖြစ်ပါတယ်။အဲ့တော့နာမည်ကိုကြားလိုက်တိုင်းအမြဲတမ်းနာကျင်နေရတယ်အမေကငါ့ကိုမုန်းတယ်ဒီကလေးကိုမြင်လိုက်တဲ့အမေကဘာဖြစ်လဲညူစုတယ်ငါ့ကိုတေအောင်လုပ်တဲ့ကောင်ငါ့ကိုနာအောင်လုပ်တဲ့ကောင်ဆိုပြီးတော့မိခင်ကလည်းညူစုတာဖြစ်ပါတယ်ဒီကနေ့ချစ်တော်ညီကိုမောင်တို့အများလူတချို့ဟာကိုရိုင်းကသူတစ်ပါးကိုနော် intentionally ပဲဖြစ်ဖြစ်ရည်ရွယ်၍ပဲဖြစ်ဖြစ်မရည်ရွယ်၍ပဲဖြစ်ဖြစ်နာကျင်စေတတ်တဲ့သူတွေရှိတာဖြစ်ပါတယ်မိမိကတော့ကိုစိတ်သဘောနဲ့ကိုရဲ့စိတ်တိုင်းကြကိုပျော်ရလှုပ်လိုက်တာပဲသို့တော်လည်းမိမိရဲ့အပြုမူတစ်ခုမိမိရဲ့စကားတစ်ခေါက်ဟာသူတစ်ပါးအတွက်နာကျင်စရာဖြစ်စေတယ်ဆိုတာကိုမသိတဲ့သူတွေလည်းရှိတာဖြစ်ပါတယ်အမှန်ဆိုရင်ယာဘက်ဟာသူမွေးတယ်လို့မွေးလာတာမဟုတ်ပါဘူးသူနာကျင်စေခြင်းလို့မဟုတ်ပါဘူးသူတို့လည်းမိခင်တယောက်ကကလေးမွေးတဲ့အခါမှာအနေငယ်နာကျင်မှုတော့ရှိမှာဖြစ်ပါတယ်အနေနဲ့အများနာကျင်မှုတွေရှိတာဖြစ်ပါတယ်အဲ့တော့ယာဘက်ဆိုတဲ့နာမည်ကြီးကသူရွေးလို့ရတာမဟုတ်ဘူးနာကျင်အောင်လဲတမန်တော်သူလုပ်လို့ရတာလည်းမဟုတ်ဘူးသူလုပ်တာလည်းမဟုတ်ဘူးသူတို့လည်းယာဘက်ဆိုတဲ့နာမည်ကြီးကသူ့ဘဝကြီးမှာဆွဲထင်သွားတာဖြစ်ပါတယ်တော့ကျွန်မဟိုမြန်မာလူနဲ့အနည်းဆက်ဆုံးပြောရင်ဂျိုးကောင်ဒုက္ခပေးတဲ့ကောင်ဒုက္ခအိုးဆိုရဲအတိတ်ပဲဖြစ်ပါတယ်စဉ်းစားကြည့်ပါဦးလူတယောက်ရဲ့နာမည်ကဒုက္ခအိုးမောင်ဝေဒနာကြိုက်မှာအဲ့နာမည်မျိုးဝေဒနာနာကျင်မှုဆိုတဲ့နာမည်ပေးထားတဲ့အခါမှာဒီနာမည်အပေးခံရတဲ့လူတယောက်ဘဝအတ္တတာမှာလည်းအမြဲတမ်းနာကျင်နေရတာဖြစ်တယ်လို့သူ့ဘေးနားပတ်ဝန်းကျင်ကလူတွေရဲ့လှောင်ပြောင်မှုကဲ့ရဲ့မှုမိကီရဲ့မုန်းတီးမှုဟာသူ့ဘဝရဲ့နာကျင်ချက်နဲ့နာကျင်မှုတွေဖြစ်လာတာဖြစ်ပါတယ်ဒီကနေ့ရဘကလေးကြီးလာတဲ့ခါမှာသူ့နာမည်သူစဉ်းစားမယ်ငါ့အမေငါ့ကိုဘာလို့ဒီလောက်ဒီလိုနာမည်ကြီးပေးရတာလဲသူစိတ်နာမှာဖြစ်တယ်နာမည်တစ်ခါခေါ်တိုင်းနာမည်ကြားတိုင်းသူစိတ်နာတယ်ဒီနေ့ခေတ်လိုမျိုးသတင်းစာတွေကနေပြီးတော့နာမည်အမိပြောင်းလို့နော်မပုံတင်တဲ့မှာနာမည်ပြောင်းလို့ Facebook ပေါ်ကနေပြီးတော့ကျမတို့ baby cutie angel လေးဆိုပြီးတော့လေကျမတို့နာမည်ပြောင်းလို့လည်းမရဘူးအဲ့ဒီခေတ်ကအဖေအမေပေးထားရင်ဒီနာမည်ပေးထားရင်ပေးထားတဲ့နာမည်ကအတီပဲဖြစ်တယ်ပေါ့နော်အဲ့တော့သူကသူတစ်ပါးကိုထိခိုက်နာကျင်စေလို့စိတ်မရှိတော့ညာလေသူ့နာမည်ကိုကသူတစ်ပါးကိုနာကျင်စေနေပြီသူ့ဘဝမှာသူ့ရဲ့နာမည်အတိုင်းသူမရည်ရွယ်ပါတော့လေသူတစ်ပါးကိုနာကျင်စေမိတဲ့အခါမှာသူသည်ဘာလုပ်လဲဆိုရင်သာရဖခင်ကိုဟစ်အော်၍ဆူတောင်းနေဟာလေလုယာ
။ Hallelujah! ဒီကနေ့ကျွန်တော်ဘုရားသက်တာမှာနော်နှလုံးသားရဲ့နာကျင်မှုတွေခံစားရပြီဆိုရင်လူတွေဘာဖြစ်ကြလဲ။ကိုကိုယ်တိုင်နာကျင်နေတယ်လို့သူတစ်ပါးကိုလည်းနာကျင်အောင်လုပ်တတ်ကြတယ်။တစ်ခါတစ်ခါမှကိုကမရည်ပေတော့လေကိုယ့်ရဲ့နာကျင်မှုတွေခါသီးမှုတွေကြောင့်ဘာဖြစ်လာလဲဆိုရင်စူးထောင်တယ်လို့ဖြစ်လာပြီ။သူတို့ကိုနေ့ထိတွေ့ပတ်သက်ဆက်ဆံရသူတို့များအားလည်းဘာဖြစ်လာလဲဆိုရင်နာကျင်မှုဝေဒနာကိုကူးဆက်ခံစားရတာဖြစ်ပါတယ်။ဒီကနေ့ယာဘက်ကတော့သူ့ရဲ့နာမည်အားဖြင့်သူ့ဘဝအတ္တကမကောင်းစားခဲ့ဘူး။သူ့ရဲ့နာမည်အားဖြင့်သူ့ဘဝအတ္တကတော့ညှိုးငယ်ခဲ့ရတယ်မျက်နှာသာမရခဲ့ရပါဘူး။သူ့နာမည်ကိုကြားလိုက်တဲ့အခါမှာလူတွေကသူ့ကိုမခေါ်ကျင်ကြပါဘူး။ဒီလိုဘဝမျိုးကိုကြုံတွေ့ရတဲ့အခါမှာယာဘက်သည်သာရဖယားကိုဟစ်ော်တယ်ဟာလေလုယာဟာလေလုယာကျွန်တော်တီးဖို့ကယာဘက်မွေးတဲ့အချိန်မှာတော့ဣသရေလတိုင်းပြည်မှာဘာဖြစ်လဲဆိုရင်ဣသရေလလူမျိုးတို့သည်ဖယားသခင်ဘက်ကိုမျက်နာမလှည့်เนาะဒီသူပဝင်းကျင်ဘာသာတရားများကိုမျက်နာလှည့်ပြီးရုတ်တုစင်းတုနဲ့နတ်တွေကိုကိုးကွယ်နေသောအချိန်ဖြစ်ပါတယ်အထူးသဖြင့်ယူဒအမျိုးသားတွေဟာလေသာရဖယားရှိတော်၌စိတ်နှလုံးမစုံလင်ပဲအခြားသောဖယားနောက်ကိုလိုက်သွားတဲ့အချိန်မှာယာဘက်ကတော့ဘာဖြစ်လဲဆိုရင်သာရဖယားနောက်ကိုလိုက်တော်သူဖြစ်တယ်ဟာလေလုယာဟာလေလုယာသူသည်မိမိနာကျင်မှုတွေအတွက်ဘေးရင်သွားမမေးခဲ့ဘူးသူသည်မိမိရဲ့စိတ်တိခိုက်မှုကြေကွဲမှုတွေအတွက်မောလုံဖယားစီကိုမသွားခဲ့ဘူးသူသည်မိမိရဲ့ဝမ်းနည်းမှုတွေအတွက်သူသည်ရုပ်တုရှိမှသူမငိုကြွေးခဲ့ပါဘူးသူသည်မိမိရဲ့နာကျင်ခြင်းအခက်ခဲဒုက္ခမိမိရဲ့ဝေဒနာအားလုံးကိုဖယားတခင်ရှိမှအဟိတောသူဖြစ်ပါတယ်ဒါကြောင့်မို့လို့ကျမကယာဘက်ကိုကလကနောက်ွယ်မှာသူရဲ့ကောင်းဆိုကျမလေးစားရတဲ့စီရင်နေမှာပါလာတာဖြစ်ပါတယ်အဲ့တော့ဘာပြောသေးလဲဆိုရင်ထိုအဆွေမျိုး၌ယာဘက်သည်ထူးဆန်းတော်သူဖြစ်ဟာဘာတွေထူးဆန်းတာတော့ခေါင်းမှာဂျိုးနှချောင်းပေါက်နေလို့လားဒါမှမဟုတ်ရင်အနောက်မှာအမိပါလို့လားမဟုတ်ပါဘူးအင်္ဂလိပ်လိုမှာတော့ကျမတို့နော်ထူးဆန်းတော်သူလို့မသုံးဘူးဘာပြောလို့ He was more honorable than his brothersသူရဲ့ညီအကိုတွေထဲမှာပို့ပြီးတော့ချီးကျူးခံထိုက်သူလေးစားခံထိုက်သူဂုဏ်ပြုခံထိုက်သူလို့အဓိပ္ပာယ်ရတာဖြစ်ပါတယ်မြန်မာကျမ်းစာထဲမှာတော့ဘယ်လိုသုံးလဲဆိုရင်ထူးဆန်းသောသူလို့သုံးတာဖြစ်ပါတယ်ဘာအဓိပ္ပာယ်လဲမိခင်ကသူ့ကိုနာကျင်စေတဲ့သူဝေဒနာပေးတဲ့ကောင်ဒုက္ခကောင်လေးဒုက္ခအိုးလေးဆိုပြီးနာမည်ပေးထားပေမဲ့ယာဘက်သည်သူတစ်ပါးကိုမနာကျင်စေသောသူဖြစ်တယ်ဟာလေလုယာသူတစ်ပါးကိုနာကျင်ထိခိုက်ရမှာကိုသူအလွန်ကြောက်တယ်သူကြောင့်သူတစ်ပါးထိခိုက်သွားတဲ့အခါမှာသူဝမ်းနဲ့ကြေကွဲတတ်တယ်သူသည်ကိုယ်တိုင်နာကျင်ရတော့လေသူတစ်ပါးနာကျင်မှာစိုးရင်ပြီးတော့သူသည်ဆူတောင်းပေးတတ်တော်သူဖြစ်တယ်။ဒါကြောင့်မလို့ he was more honorable than his brothers သူ့ရဲ့ညီကိုတွေထက်ပိုပြီးတော့ဂုဏ်ပြုထိုက်တော်သူချီးကျူးထိုက်တော်သူဖြစ်တယ်။ကျမ်းစာထဲမှာပြောရင်တော့မိမိနာကျင်စေတော်လေထိုနာကျင်ရတဲ့ဘဝတွေကယုံထွက်နိုင်တော်သူထူးဆန်းတော်သူလို့အတိတ်ပဲရတာဖြစ်ပါတယ်ဟုတ်ပြီကျမတို့ဆက်ပြီးကြည့်အောင်အငယ်30ယာဘက်ကလေကိုရောသည်အကျွန်ုပ်ကိုအစဉ်ကောင်းကြီးပေး၍အကျွန်ုပ်နေရာကိုကျေဝန်းစေတော်မူပါအကျွန်ုပ်သည်ဘေးဥပ္ပအနောက်ရှက်နှင့်ကင်းလွတ်ပါမည်အကြောင်းလက်တော်သည်အကျွန်ုပ်ဘက်၌နေ၍ကွေကားစောင့်မတော်မူပါဟုဣသရေလအမျိုး၏ဖျားသခင်အားဆုတောင်းတက်၍တောင်းသောစုကိုဖျားသခင်ပေးသနာတော်မူ၏ hallelujah hallelujah ဖျားသခင်အရင်ကောင်းမြတ်တယ်ဘာလို့လဲယာဘက်ကသူတစ်ပါးကိုနာကျင်စေတော်သူဖြစ်တော်လေသူမနာကျင်စေခြင်းတော့တဲ့အခါမှာဖျားကိုအော်ဟေ၍ဖျားသခင်ကသူတောင်းတော်စုကိုပေးတယ် hallelujah ဒီမှာတော့ယာဘက်ကနေပြီးတော့သူနာမည်ပြောင်းလိုက်တယ်လို့တော့စံစာမပါဘူးစံစာမှာမပါဘူးသို့တော်လေတေချာတာကတော့ယာဘက်အသက်တာမှာနောက်ထပ်သူတစ်ပါးကိုလည်းမနာကျင်စေတော့သူကိုယ်တိုင်လည်းမနာကျင်ရတော့ hallelujah ဖျားသခင်ဒီသူ့ရဲ့အသက်တာသူ့ရဲ့အနာကသူ့ဘဝရှိအကုန်လုံးကိုယာဘက်ဆုတောင်းတဲ့အခါမှာအားလုံးပြောင်းလဲပေးတာဖြစ်တယ် amen ယာဘက်ရဲ့ပတ္ထနာကိုကြည်လိုက်ရင်ဖယားသခင်စီမှာသူတောင်းသောစုတွေကိုကျမတို့တွေ့ရမှာဖြစ်ပါတယ်ထိုတောင်းသောစုတွေကိုကျမတို့အသေးစိတ်လေ့လာကြည့်ရအောင်ဒီမှာဘာပြောသေးလဲဆိုရင်ဣသရေလအမျိုးကြီးဖယားသခင်အားစုတောင်းတက်၍တဲ့အဲ့ဒါလေးကိုအရင်ပြောမယ်စုတောင်းချက်ကိုမပြောခင်ခုနပြောခဲ့ပြီယာဘက်တို့တိုင်းပြည်မှာကဘာဖြစ်လဲဆိုရင်ဣသရေလအမျိုးတိုင်းပြည်မှာထိုအချိန်မှာလူတွေသည်ထာဝရဖယားရဲ့မျက်နှာကိုမရှာဘဲအခြားသောဖယားဘာလာဖယားနောက်ကိုလိုက်တယ်မောလုံဖယားနောက်ကိုလိုက်တယ်သူတို့
ထို့ပြီးအရှုရဖယားမနောက်ကိုလိုက်ကြတယ်သူတို့ဒီပဝင်းကျင်ဘာသာတွေနောက်ကိုလိုက်၍နှက်ကိုမေးတယ်နှက်ဝင်သေးကိုမေးတယ်ရှင်ကောင်တို့ရဲ့နှက်ဆိုးကိုသူသွားမေးတယ်လူသေးနှက်ဆိုးကိုသူတို့သွားမေးတယ်သူတို့ဒီဖယားသခင်ရဲ့လူမျိုးတော်ဖြစ်ပါတော့လေဖယားဘက်ကိုမလိုက်ဖယားရှိမှဆုမတောင်းအခြားသောနတ်တွေရှိမှဆုတောင်းကြတယ်အခြားသောနတ်တွေရှိမှကာကြခုံကြမြူးတူးကြပြီးမတရားသောမေထုံတွေကျူးလွန်ကြချင်းဖြစ်ပါတော့လေယာဘက်သည်မိမိရဲ့အခက်ခဲဒုက္ခနာကျင်မှုဝေဒနာတွေအတွက်အခြားသောနိလန်းကိုလိုက်မရှာအခြားသောဖယားစီမှ तू လိုက်မရှာဘူးနတ်တွေကို तू လိုက်မပူဆိုဘူးသူသာရဖယားစီမှာပဲဆုတောင်းတဲ့အခါမှာသာရဖယားကအဖြေပေးတာဖြစ်ပါတယ်ဟာလေလုယာဟုတ်ပြီရဘဲဆုတောင်းနံပါတ်၁ကလေးကိုကြည့်ရအောင်ကိုရိုဒီအကျွန်ုပ်ကိုအစဉ်ကောင်းချီးပေး၍အင်္ဂလိပ်လိုမှာ Oh that you would bless me ကိုရိုကျွန်ုပ်ကိုကောင်းချီးပေးတော်မူပါကိုရိုကျွန်ုပ်ကိုကောင်းချီးပေးမယ်မလားကောင်းချီးပေးတော်မူပါဆုလိုတာကဘာလဲဆိုတော့ကိုရိုရေတားရဲ့ရင်ထဲမှာနာကျင်နေပါတယ်သမီးကငါသားကိုဒီလိုနာမည်ပေးခဲ့တာဖြစ်တဲ့အတွက်တားရဲ့ဘဝတစ်လျှောက်လုံးမှာဒီနာကျင်ခြင်းဝေဒနာကိုသားခံစားရပါတယ်။သားကကိုယ်တိုင်နာကျင်ရယုံမကမိဘကိုနာကျင်စေသောသူဘေးပတ်ဝန်းကျင်ကိုနာကျင်စေသောသူအိမ်တော်မိသားစုကိုနာကျင်ထိခိုက်စေသောသူဖြစ်နေပါပြီ။ကိုရောကေမရောမူပါလို့သူကဆူတောင်းနေတာဖြစ်ပါတယ်။ကောင်းကြီးပေးရောမူပါလို့ပြောလိုက်တဲ့အခါမှာလူတွေကဘာပဲစဉ်းစားလဲ prosperity လို့ခေါ်တဲ့ကျွေးဝခြင်းကောင်းစားခြင်းချမ်းသာခြင်းကိုပဲမြင်ကြတယ်။အမှန်တော့ဒီကနေ့ယာဘတ်တောင်းသောဆုသည်ကျွေးဝခြင်းချမ်းသာခြင်းဆိုတဲ့လောကအရာကိုပဲဆိုလိုနေတာမဟုတ်ဘူး။သူရဲ့နာကျင်မှုစိတ်ဒုက္ခဝေဒနာဝိညာဉ်ရဲ့အတွင်းတွေကအနာကိုကိုရောကောင်းကြီးပေးတော်မူပါကိုရောပျောက်ကင်းစေတော်မူပါလို့သူကဖယားရှိမှတောင်းနေတာဖြစ်ပါတယ်ဟုတ်ပြီကောင်းကြီးဆိုတဲ့စကားကိုနော်ရောဘတ်မော်ရစ်ဆိုတဲ့ဆရာကြီးတစ်ပါးကပြောဘူးတယ်ကောင်းကြီးဆိုတာဘာအဓိပ္ပာယ်လဲတဲ့ရွှေလည်းမဟုတ်ဘူးငွေလည်းမဟုတ်ဘူးတဲ့ကောင်းကြီးဆိုတာဘာလဲဆိုရင် supernatural power working for youမင်းတို့အလုံးလုံးနေတဲ့တကိုးကြီးတဲ့เนาะ supernatural power เนาะ the power လုံးတကိုးကိုပြောတာဖြစ်တယ်ဘုရားသခင်ကောင်းကြီးပေးပါစေဆိုပါလေမင်းတို့ဘုရားသခင်ရဲ့တဘာဝလုံးတကိုးတော်ကအလုံးလုံးပါစေဘယ်နေမြင်မှာအလုံးလုံးပါလဲခန္ဓာလားစိတ်လားဝိညာဉ်လားဒီကနေ့เนาะဘုရားသခင်ကောင်းကြီးဆိုတဲ့နေရာမှာလောကအရာရွှေငွေဥစ္စာစီးစိမ်ကိုပဲမြင်ဖို့မဟုတ်ဘဲနဲ့ဘုရားသခင်ရဲ့ကောင်းကြီးတဲ့မှာနော်လောကကောင်းကြီးမလိုအပ်ဘူးလို့မပြောပါဘူးတိုးတော်လေအတိတ်ကဘုရားသခင်ရဲ့ကောင်းကြီးရပါလားစင်နှလုံးငြိမ်သက်ခြင်းကောင်းစားခြင်းသူတပောက်ကိုမနာကျင်စေတော့ဘဲနဲ့ငြိမ်သက်ခြင်းအီးချမ်းခြင်းဝိညာဉ်ရမှာဝိညာဉ်ရမှာနော်မြင့်မှာကိုရောနဲ့တိုးရတာရဲ့မိသားရဖွင့်နိုင်ခြင်းဆိုတဲ့ကောင်းကြီးတွေဟာအင်မတန်မှအရေးပါတော့ကောင်းကြီးတွေဖြစ်ပါတယ်ဒီကနေ့ကျွန်မနားလေတော့ပြောရရင်ရပတ်ဒီ prosperity blessing ကိုမတောင်းဘူးမြေကြီးလောကအရာကိုသူတောင်းနေတာမဟုတ်ဘူးသူဘာလို့လဲသူနာကျင်စေတော့သူဖြစ်တဲ့အခါမှာသူတပတ်ကိုနာကျင်စေတဲ့သူ့ဘဝကိုဖယားသခင် heal me ကိုတော့တားရဲ့ဘဝကိုကုသပေးပါတားရဲ့အနာကိုကုသပေးပါတားရဲ့နှလုံးသားတွေကဒဏ်ရာကိုကုသပေးတော်မူပါလို့သူဆုတောင်းတတ်တော်သူဖြစ်တယ် hallelujah ကျွန်တော်တို့တခါတခါမှာကိုနာကျင်နေတဲ့အချိန်မှာလေသူတပတ်ကိုဘယ်လိုအပြစ်တင်ဟိုလူကြောင့်ဒီလူကြောင့်ဟိုလူကြောင့်ဒီလူကြောင့်ဒီလူကြောင့်ဟိုလူကြောင့်ဒီလူကြောင့်အမေကြောင့်အမေဒီလိုနာမည်ပေးလို့အဖေကြောင့်အဖေကောင်းကောင်းမဆက်ဆံလို့ဥမောင်းမရညာဟိုလူကြောင့်ဒီလူကြောင့်ကျွန်တော်တို့ပြောတတ်ပေမဲ့လေဒီကနေ့ယာဘတ်ဟာမိမိရဲ့နာကျင်မှုဝေဒနာကိုဖယားသခင်စီမှာဆုတောင်းကိုရောပဲတားရဲ့အနာကိုပတ်စီပေးပါတားရဲ့အနာကိုပျောက်စေပါတားကိုကောင်းချီးပေးတော်မူပါလို့ဝိညာဉ်ရာနဲ့နှလုံးသားရေးရာကျမ်းမာခြင်းတွေသူကတောင်းနေတာဖြစ်ပါတယ်ဘာလဲယာဘတ်ရဲ့ဘဝထဲမှာပြည့်နှက်နေတဲ့စူးတွေနာကျင်ခြင်းတွေကိုဖယားသခင်အိုးပွေရတကူရောကအထေးမှာမွေနောက်ပြီးတော့ဖေရှားပေးတော်မူပါလို့နော်သူကဆုတောင်းနေတာဖြစ်ပါတယ်ပြောရရင်တော့ယာဘတ်ဟာကျမတို့အသင်းတော်ရဲ့စကားနဲ့ပြောရင်အကျိန်မိတာပေါ့နော်အကျိန်စာတိုက်တယ်အကျိန်မိတယ်တခါတခါမှာကျမတွေ့ရတယ်ဗာလဲဆိုရင်မိဘတွေဟာကိုယ့်ရဲ့သားသမီးဒါမှမဟုတ်လင်ကိုယ့်ရဲ့အထက်လူကြီးတွေကကိုယ့်ရဲ့လက်အောက်ငယ်သားတွေကို
ရည်ရွယ်ရေးပဲဖြစ်စေမရည်ရွယ်ရေးပဲဖြစ်စေလှုပ်ခနဲတခါတခါကျရင်ရည်ရွယ်ပြီးတော့ပြောလိုက်တဲ့စကားတစ်ခွန်းဟာမိမိသားသမီးမိမိရဲ့အဆွေအမျိုးမိမိရဲ့လက်အောင်ငယ်သားပေါ်မှာဘာဖြစ်တယ်လဲဆိုရင်အကျင့်ဖြစ်တိုက်ရောက်နေတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီစကားဟာကျွန်တော်တို့အသင်းတော်ကတီထွင်သားသောစကားမဟုတ်ပါဒီကနေ့ကျမ်းစာထဲမှာကြည်လိုက်တဲ့အခါမှာလည်းဒါမျိုးကိုတွေ့ရတာဖြစ်ပါတယ်မရည်ရွယ်ပဲနဲ့ပြောလိုက်တဲ့စကားတစ်ခွန်းဟာလည်းမိမိရဲ့သားသမီးအတွက်အကျင့်ဖြစ်စေတာကိုတွေ့ရတာဖြစ်ပါတယ်ကျွန်တော်တို့ကပြောတတ်ကြမိခင်နဲ့ဘာဖြစ်လဲအမလေးငါမရှိရင်နင်တို့အားလုံးခွေးဖြစ်မှာတို့နော်ငါနော်စာမကျဲနင်တို့အားလုံးလမ်းပေးရောက်မှာတို့နော်ခွေးဖြစ်မှာတို့လမ်းပေးရောက်မှာခွေးဖြစ်မဲ့ကြက်ဖြစ်မဲ့ဝက်ဖြစ်မဲ့အိုးကျွန်တော်တို့အမျိုးမျိုးပြောတတ်ကြတယ်ကိုသားသမီးကိုလည်းနှစ်ပြားမတန်အောင်ပြောတတ်ကြကိုယောက်ျားကိုလည်းပြောကျွန်တော်တို့ပြောတာကျွန်တော်တို့ပြောတယ်တိုးတိုးလေးသူကျွန်တော်တို့ရဲ့နော်မကျင်တဲ့ချက်ကြောင့်ပြောလိုက်တဲ့စကားကိုကိုနာကျင်ရလို့သူ့ကိုပြန်တုံ့ပြန်လိုက်တဲ့အရာကဘာဖြစ်သွားလဲဆိုရင်သူ့အပေါ်မှာအကျဉ်းတက်ရောက်တာဖြစ်ပါတယ်။ကျင်းချင်းအမင်္ဂလာဆိုတဲ့ထဲမှာလူကပေးပို့ရင်တော့ကဘာလဲဆိုရင်အကျဉ်းလို့ခေါ်တာဖြစ်ပါတယ်။ကျင်းစားလို့လည်းခေါ်နိုင်တယ်ပေါ့နော်။အကျဉ်းလို့ခေါ်တာဖြစ်ပါတယ်။ဖယားကပေးပို့ရင်တော့အဲ့ဒါကလောကကိုကျင်းချင်းအမင်္ဂလာဖြစ်ပါတယ်။အခုကကျင်းချင်းအမင်္ဂလာမဟုတ်ပါဘူး။သူကဘာလဲဆိုရင်အကျဉ်းလို့ခေါ်ပါတယ်။အင်္ဂလိပ်လို cast တမျိုးတည်းပဲဖြစ်ပါတယ်။ cast လို့ပဲသုံးတာဖြစ်ပါတယ်။အဲ့တော့ဘာတွေ့ရလဲဆိုတော့မိခင်ကသူပေးခဲ့တဲ့နာမည်အားဖြင့်ဘာဖြစ်လဲဆိုရင်ရဖဲ့အသက်တာထဲမှာကောင်းစားခြင်းကိုမတွေ့ရအောင်မိခင်ပေးခဲ့တဲ့နာမည်အားဖြင့်ရဖဲ့အသက်တာထဲမှာကြွယ်ဝခြင်းကိုမတွေ့ရအောင်မိခင်ပေးခဲ့တဲ့နာမည်အားဖြင့်ရဖဲ့အသက်တာထဲမှာဝိညာဉ်ရတိုးတက်ခြင်းမြင့်မားခြင်းကိုမတွေ့ရအောင်မိခင်ပေးခဲ့တဲ့နာမည်အားဖြင့်ရဖဲ့အသက်တာထဲမှာသူကဘလို့ပဲပြောင်းလဲခြင်းမှာစေဘလို့မှပြောင်းလဲလို့မရအောင်သူမရည်ရွယ်ရွယ်ဖြစ်ဖြစ်ရည်ရွယ်ရွယ်ဖြစ်ဖြစ်သူလုပ်ခဲ့တဲ့အလုပ်အလုပ်သူတစ်ပါးအတွက်နာကျင်စရာတွေပဲဂျိုးမွေစရာတွေပဲဖြစ်လာခဲ့တဲ့အခါမှာထိုနာကျင်ခြင်းဆိုတဲ့အကျင့်စကားကိုရိုက်ချိုးချစ်ဖြတ်ပေးနိုင်တော့သူဒီနတ်စရာလည်းမဟုတ်ဘူးသင်းအုပ်စရာလည်းမဟုတ်ဘူးဘသူလဲဆိုရင်ဖယားသခင်ထာဝရဘုရားပဲဖြစ်ပါတယ်ဟာလေလုယာဒီကနေ့ဒီကြောက်ပရဲ့အသက်တာမှာအုပ်ဆိုးနေတော့မိခင်ဘက်ကပါလာတဲ့အချိန်စကားတွေဘေးပတ်ဝန်းကျင်ကလောင်ပြောင်ကိရနေတော့အချိန်စကားတွေကရဘက်အသက်တာမှာပြိနေပြီရဘက်ဒီတိုးတက်တဲ့လောက်မတိုးတက်ဘူးကောင်းစားတဲ့လောက်မကောင်းစားဝိညာဉ်ရမြင့်တက်တဲ့လောက်မမြင့်တက်ဘူးသူနာကျင်နေရတယ်သူဘာလို့လို့သူတစ်ပါးကနာကျင်နေရတယ်ဒီလိုနာကျင်ခြင်းနေရနေမှာဖယားကောင်းကြီးပဲဘာလို့ပြောရလဲဖယားသခင်ရဲ့တဘာဝလုံးမဟာတကူတော့မှွေနှောက်ပြီးသူတဲကခါတီးခြင်းနာကြည့်ခြင်းမုံတီးခြင်းတွေကိုဖေရှားပေးတော်မူပါသားကနော်သူတဘာကိုကိုရောကသားကိုကောင်းကြီးပါပါသားဒီသူတဘာကိုကောင်းကြီးဖြစ်စေတော်သူဖြစ်ပါမယ်လို့သူကဆူတောင်းနေတာဖြစ်ပါတယ်ဖယားသခင်သားလဲကောင်းကြီးခံစားခြင်းနဲ့သားလဲမနာကျင်စေခြင်းဘူးမနာကျင်တော့ဘူးသူတပားကိုလည်းနာကျင်မှုတွေမပေးကျင်တော့ဘူးလို့သူကပြောနေတာဖြစ်ပါတယ်ဒါကြောင့်မလို့ရပတ်ရဲ့ပထမဦးဆုံးဆူတောင်းချက်ကဘင်လင်ယုံကြည်သူတွေရဲ့ဘဝမှာလူတွေကကိုယ့်ကိုမကျေနပ်လို့ပဲဖြစ်ဖြစ်ကြည်မရလို့ပဲဖြစ်ဖြစ်မနာလို့ပဲဖြစ်ဒါမှမဟုတ်ရည်ရွယ်ချက်မရှိလို့ပဲလှုပ်ခနဲထွက်သွားတာပဲဖြစ်ဖြစ်ကိုယ့်ပေါ်မှာမကောင်းတဲ့ negative impact တွေnegative စကားတွေ words တွေเนาะဒီစကားလုံးတွေကအကျိန်သက်ရောက်ပြီးကိုဘွားရဲ့တိုးတက်တဲ့လောက်မတိုးတက်ဘူးเนาะအမြင့်ကိုတက်တဲ့လောက်မတက်ဘူးကိုဘွားမှာဝิญဉ်ရမှာလဲနှုတ်ကပတ်တော်ကိုနားလည်တဲ့လောက်မနားလည်နိုင်တော့ဘူးပိတ်ဆို့နေတယ်လို့ခံစားရတဲ့အရာတွေကဘာကြောင့်လဲဆိုရင်ကိုမိသားစုတွေကပဲဖြစ်ဖြစ်ကိုတိုင်းပဲဖြစ်ဖြစ်မကောင်းတဲ့စကားတွေပြောထားတဲ့အရာတွေရှိတာဖြစ်ပါတယ်ထို့အရာတွေကိုဖယားသခင်ရဲ့တကူတော်ကသာလျှင်ရိုက်ချိုးချီဖြတ်နိုင်တာဖြစ်ပါတယ်အာမင်အဲ့တော့ဒီကနေ့ထိုအရာကိုရိုက်ချိုးချီဖြတ်ဖို့က self healing လို့လည်းမရဘူး trauma healing လို့လည်းမရဘူးလူနည်းလူဟန်လူအကျန်နဲ့မိမိဘာသာမိမိကုသလို့မရပါလုံနိုင်တာတခုပဲရှိရထာဝရဖယားရဲ့တကူတော်ပဲဖြစ်တယ် hallelujah hallelujah I cannot bless myself ကိုကောင်းကြီးပေးလို့မရ I cannot heal myself ကိုလေးနော်ဒီအနာရောဂါနှလုံးသားရဲ့ဒဏ်ရာတွေကိုမကုသနိုင်ဘူးဘသူပဲလုပ်နိုင်တယ် only god can do it ဖယားသခင်သာလျှင်ကျွန်တော်နှလုံးသားရဲ့ကဒဏ်ရာနာတွေကိုပျောက်ကင်းစေသည်သာမဟုတ်ကျွန်တော်နှလုံးသားရဲ့ခါတီးခြင်းနာတီးခြင်းမုန်းတီးခြင်းအဆုအညစ်တွေကိုဖယ်ရှားပေးနိုင်တာဖယားသခင်သာရဖယားပဲဖြစ်ပါတယ်ဒါကြောင့်မလို့ရဘတ်ဟာဝိညာဉ်ရေးရသဘောတရားကိုနားလေတော်သူဖြစ်တယ်အာမင်အာမင်ဒီကနေ့ရဘတ်ကတော့ဝိညာဉ်ရေးရသဘောတရားတွေနားလေဖို့ကျွန်တော်တို့မှာလူနေသေးတာဖြစ်ပါတယ်ဟုတ်ပြီနံပါတ်1ဆူတောင်းချက်ကလေးကိုကြည့်အောင် enlarge my territory
။နော်ကျွန်ုပ်ရဲ့နေရာကိုလည်းကျေဝန်းစေပါ။ကျွန်ုပ်ရဲ့နေရာကိုကျေဝန်းစေတော်မူပါ။ရပါတကယ်ပဲကောင်းကြီးရဲ့ဥပဒေတော်ကိုသိတယ်။ကောင်းကြီးဆိုတဲ့အခါမှာကျွန်တော်ပြန်ပြောမယ်နော်။လွှေငွေစည်းစိမ်လောကအရာတွေကိုပြောတာမဟုတ်ဘူးနော်။ဝိညာဉ်အရာပဲဖြစ်ဖြစ်နှလုံးသားကောင်းစားခြင်းပဲဖြစ်ဖြစ်ပြောနေတာဖြစ်ပါတယ်။ဒီနာကျင်ခြင်းတည်းရဲ့နေရာမှာသရဖျားရဲ့တကိုးတော်လှူရှားဖို့သူတောင်းပြီးတဲ့အခါမှာသူဘာကိုတောင်းလဲဆိုရင် enlarge my territory ကျွန်ုပ်ရဲ့နေရာကိုလည်းကိုရောချဲ့ထွင်ပြီးတော်မူပါလို့သူကတောင်းနေတာဖြစ်ပါတယ်။တေးရာကိုကျေစီတော်မူပါလို့ပြောတဲ့အခါမှာရုတ်တရက်ကြည့်လိုက်ရင်တော့လေယာမြေကျွေးဝချမ်းသာခြင်းကိုရာဘက်ကတောင်းပြီပဲ။ကျန်ခုနတော့ဟုတ်ပါပြီမင်းက the lord will bless me ပြောတဲ့အခါမှာလောကကောင်းကြီးကိုရာဘက်တောင်းနေတာမဟုတ်ဘူးလို့မင်းပြောလို့ရပါပဲ။အခုကြည်တန်းကြည်တန်းရာဘက်ကြည်တန်းနော်မြေကိုတောင်းနေပြီမဟုတ်လားလို့ပြောစရာရှိတာဖြစ်ပါတယ်။သို့တော်လည်းဒါကရာဘက်တီနော်သူပိုင်ဆိုင်ရမယ့်စီးစဉ်ဥစ္စာနယ်မြေကိုတောင်းနေခြင်းမဟုတ်ဘဲနဲ့ဗာလဲဆိုရင် break of the limitations သူကိုပိတ်ဆို့တာစီဟန်တားနေတဲ့ boundaries လို့ခေါ်တဲ့အကျဉ်းနော်အပိတ်ဆို့အကာစီသူ့ရဲ့နယ်မြေသူ့ကိုတလောက်ပဲပေးထားတဲ့ကွက်ကွက်ကွက်နယ်မြေလေးတစ်ခုကိုပဲမဟုတ်ဘဲနဲ့ကိုရောဒီအရာတွေကိုဒီကျွန်ုပ်ကိုတားစီဝန်းရံနေတဲ့အရာတွေကိုကိုရောဖယ်ရှားပေးပါ break of the limitations အတားစီဒီအကတ်သက်တွေကိုခြေဖြတ်ဖို့ဖျားစီမှာတောင်းနေတာဖြစ်ပါတယ်သူဒီချရာရုတ်ရံချောပုံလဲမရဘာဖြစ်လို့အမေကလည်းမချစ်ဘူးဆိုတော့เนาะမွေးတဲ့အခါမှာလဲမွေးလာတဲ့အခါမှာလဲကောင်းကောင်းမမွေးလာဘူးဆိုတော့ကျမတို့ကမပြောတော့မပြောတတ်ဘူးပေါ့เนาะတမျိုးဖြစ်နိုင်ပါတယ်သူအတွက်ဘာဖြစ်လဲသူပေသွားသွားသူ့ရဲ့နာမည်ကြောင့်ဂုံတရီကိုမရဘူးနာမည်ကိုမရသူဘာလို့လို့သူ့ရဲ့နေပေလေးကချင်းတယ်သူသိတဲ့အတိုင်းဝိုင်းလေးကချင်းတယ်သူလောက်တက်တာလေးကတေးသေးလေးသူသိတာလေးကနင်းနေလေးပဲဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ break of the limitations အတားစီအကန့်သက်တွေကိုရိုက်ချိုးချေဖြတ်ခြင်း break of the limitations အတားစီအကန့်သက်တွေကိုရိုက်ချိုးချေဖြတ်ခြင်းဆိုတဲ့နေရာမှာလောကအရာဖြစ်သလိုဝိညာဉ်အရာကိုလည်းအကန့်သက်အတားစီတွေကိုကျွန်တော်တို့ရိုက်ချိုးချေဖြတ်လို့ရတာဖြစ်ပါတယ်လောကအရာနဲ့ဆိုင်သလိုဝိညာဉ်အရာနဲ့လည်းဆိုင်တယ်အထူးသဖြင့်ဘာလို့လဲဆိုဖယားသခင်ရဲ့နိုင်ငံတော်အတွက်မိမိရဲ့လောက်ွက်မိမိလုံနိုင်တဲ့စွမ်းအားမိမိရဲ့အစွမ်းသက်တွေကိုပို့ပြီးချေထင်စေခြင်းဖြစ်ပါတယ်အဲ့တော့မွေးကလေးကရာဘက်ဆိုတဲ့နာမည်နဲ့မွေးလာတယ်လောကအရာမှာတော့လကောင်းဝိညာဉ်အရာမှာတော့လကောင်းမျက်နာငယ်စွာနေရတယ်ခုနပြောခဲ့သလိုပဲသူ့နာမည်ကြောင့်သူ့ဘာလုံးမှလုံးလို့မရအလုံးကဝိုင်းရီသူရှေ့ဆက်တက်လို့မရတာဖြစ်ပါတယ်နော်အကျမ်းစာကိုလိလာခြင်းမှာတော့သူအကျမ်းစာကိုကောင်းကောင်းနားမလည်နိုင်မှမိကြောင့်သူ့ထဲမှာအကန့်သက်အတားစီအပိတ်ဆိုတွေရှိနေတယ်ပြီးရင်မိမိကိုမိမိလည်းတားစီပိတ်ဆိုမိတတ်တယ်နော်လူတွေကဘာပြောအိုးဒီလောက်ဆိုတော်ရောဗောနင်ဒီလောက်ဆိုတော်ပြီဗောနင်ဒီလောက်နင်ကတော့ဒီလောက်ပါပဲဒီဘိုးကတော့ဒီမြပါပဲအိုးနင်ဒီနေရာရချင်တဲ့ရောပေါလူတွေကဘာလဲသူ့ကိုအကုန်လုံးဘာ limit လောက်ကြရတယ်ရာဘက်ကို limit တွေလာလောက်တယ်တော်မင်းလူတွေရာဘက်ကိုရင်ကလည်းမိမိကိုမိမိ limit လောက်တတ်တယ်မိမိကိုမိမိတားဆီးပိတ်ပင်တယ်အိုးငါဒီနေရာရရင်ချင်တဲ့လောက်ပါပြီဒီလောက်နေပဲချင်တတ်ပါတယ်နော်ဒီလောက်နေပဲချင်တတ်ပါတယ်ဆိုပြီးတော့ပြောတတ်ကြတယ်မိမိကိုကိုမိမိလည်းပြောတတ်ကြဥမာကျမဆိုရင်လည်းငါကနေမကောင်းဘူးငါဒီလောက်လောက်ပဲလုပ်တော့မယ်အမှန်တော့တကယ်ကောင်းတာလားမကောင်းတာလားကိုလုံနိုင်တာလားမလုံနိုင်တာလားမသိတော့လေငါကနေမကောင်းဘူးဒီလောက်ပဲလုပ်မယ်ဒီနေ့ထိုးရသည်ကျမတို့ဘဝရဲ့ရှင်ဝိညာဉ်ရဲ့ခြေလှမ်းတွေကိုတားဆီးပိတ်ဆို့စေတယ်ဆိုတော့ကျမတို့သိပါသလားမိမိရဲ့ဘေးပတ်ဝန်းကျင်အဖြစ်မိမိရဲ့နှုတ်အဖြစ်ကိုခြေကိုပြော့ကိုချေတုတ်ကိုပြန်မိတတ်တယ်ကိုချေတုတ်ကိုပြန်ပြီးမိတတ်တယ်အဲ့ဒါကဘာလို့ခေါ်လဲမိမိရဲ့ boundaries မိမိကိုမိမိကန့်သက်ထားတဲ့နေမီ area ဖြစ်တယ်ကန့်သက်ထားတဲ့နေမီ area လေးကဘာဖြစ်လဲကိုပစက်နဲ့ကိုချုံမိပြီးတော့ကျင်းကျင်းလေးထဲမှာမလူးတာမလွန့်တာနေနေရတယ်ပြောရရင်ကိုငါကနေမကောင်းဘူးငါအမျိုးသမီးဆိုတော့လောက်ဆိုတော်ပြီပေါ့နော်အမျိုးသမီးနော်အမှုတော်ဆောင်ဆရာမတွေကိုလူတွေကဘာပြောလဲအိုးအမျိုးသမီးတယောက်ဒီလောက်နေရာရတော်ပြီပေါ့ဘာလောက်မျော်လင့်နေခြင်းသင်းလို့လဲလူတွေကဒီလိုလူတွေကဘောင်ခတ်တတ်တာဖြစ်ပါတယ်။ဒါကဒါအမှုတော်ဆောင်တွေကိုပဲပြောတာမဟုတ်ပါဘူး။ကျမတို့လောကစီးပွားရေးမှာပဲလို့လို့ဘယ်နေရာမှာပဲလို့လို့လူတွေကကိုယ့်ကိုလာကန့်သက်ကြတယ်ဘောင်ခတ်ကြနေဒီလောက်နဲ့ကျင်းနဲ့ဒီလောက်ရတော်ပြီပေါ့။ကျမတို့ပြောတတ်ကြတာဖြစ်တယ်။အဲ့ဒါကကျမတို့ဘလို့တော့အသားကျလဲမိမိကိုမိမိဒီလောက်နဲ့ပဲကျမတို့ comfort zone နဲ့မှာပဲနေခြင်းတယ်။ငါဒီလောက်လုပ်ရင်တော်ပါပြီ။ငါဒီလောက်ပြောတတ်ရင်ရပါပြီ။ငါဒီလိုလာကားတော်လေးရရင်ကျင်းတတ်ပါပြီဆိုပြီးကိုကျမတို့ဒီဘောင်နေမှာပဲကျမတို့နေခြင်းတယ်ဒီနေ့ရဘက်ကပြောတယ်ဘာလဲဆိုရင်ကိုရောတားကိုတားမြစ်ပ
ိတ်ပင်တားဆီးနေတဲ့ဒီ limited ကိုကတော့ရိုက်ချိုးချေပြတ်ပေးတော့မှာ hallelujah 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 ဒီကနေ့ကျွန်တော်ကျွန်မတို့ဘဝအတ္တတာကိုဝိညာဉ်ရမှာတော့လကောင်းလောကရေးရမှာတော့လကောင်းမကောင်းစားပါမိကြောင်းစက်တရမနက်စ်လေဗယ်နက်စ်လေဗယ်ကိုမတက်နိုင်ပါမိအကြောင်းကျမတို့ကိုပိတ်ဆို့တားဆီးနေတဲ့ limitations တွေကိုအားလုံးကိုကျမတို့ဘာလို့ရမလဲဆိုရင်ရိုက်ချိုးချေဖြတ်ဖို့လိုတာဖြစ်တယ်။ထို့ကဲ့သို့ရိုက်ချိုးချေဖြတ်ခြင်းကသာရဖရားသားနဲ့တက်နိုင်တယ်။ hallelujah ဒီအကန့်အသတ်တွေဘောင်တွေ limitations ကိုမုံးပါပြီကိုရောတိုင်းရဲ့နာမည်ကြောင့်နာမည်ရဲ့နောက်ဆက်တွေစိုးကျိုးနေနဲ့လိုက်လာတဲ့ဒီအကန့်အသတ်တွေတာမစ်ချက်တွေဘောင်တွေကိုကိုရောပဲဖေရှားပြီးတော့မှတာနေရကြေကြေလှုပ်လှုပ်ရှားရှားနေခြင်းနဲ့တခါတလေမှာကျမတို့ကတန်ရှင်းသောဝိညာဉ်တော်ရဲ့အလုံးလုံးမှုကိုကန့်တတ်တယ်ကျမတို့အသက်တာတွေမှာအိုးဒီလောက်ပဲကိုရောဒီတစ်ပိုင်းလေးတော့ကိုရောတန်ရှင်းရေးလို့ဒီတစ်ပိုင်းတော့မလုံနဲ့ဟင်အသက်တာတွေမှာပြုတ်ပြင်မယ်ဆိုအိုးကိုရောဒီနာတော့ပြုတ်ပြင်ဒီနာတော့မပြုတ်ပြင်ဒါလေးခြံထားကျမတို့ကိုယ်တိုင်ရောကိုကိုကို limitation နဲ့တအားလုပ်တယ်။အမှန်တော့ကျမတို့ကိုဖျားပေးထားတဲ့ဝိညာဉ်တော်တကူအပြင်ကျမတို့လုံနိုင်စွမ်းဟာဒီထက်မကများပါတယ်။ကျမတို့ကကိုကိုကိုပညာမတတ်လို့အားငယ်တယ်။ဦးငါကပညာမတတ်တော့ဒီလောက်နေပဲကျင့်ရပါတယ်။ဦးငါကအမျိုးသမီးဖြစ်တော့ဒီလောက်နေပဲကျင့်ရပါတယ်။ဦးငါကရုံးမလာတော့ဦးဒီလောက်နေပဲကျင့်ရပါတယ်။ငါကအယက်ပူလို့ဒီလောက်နေပဲကျင့်ရပါတယ်။ရဘက်ကအဲ့လိုလူမဟုတ်ခဲ့ဘူး။ hallelujah hallelujah တလောက်နေပဲ तू မကျင်းတော့ဘူး။ तू ရဲ့နာမည်ကြောင့် तू ရဲ့ဘဝမှာမိဘအပြင်ရလာတဲ့အကျိန်ကြောင့် तू ရဲ့မျက်နာငယ်ရခြင်းမျက်နှာသာမရခြင်း तू တို့လောက်ွက်ခြင်းချင်း तू ဘာမှမတတ်နိုင်တော့ तू ဘာမှမလူးတာမလွန့်တာဒီအခြေအနေသေးသေးလေးထဲမှာပဲပြောရရင်တော့နွားချေရကွက်ထဲကဖားတငယ်လေးလို့ तू မနေခြင်းပါဘူး။ဝလုံးကောင်းတဲ့ तू လမသားခြင်းတော့ဘူး။ဖခင်တခင်တော့ဒီအရာတွေကိုကိုရိုက်ချိုးချစ်ဖြစ်ပေးပါဖယားပြုမမှုကိုအိုးဒီလောက်နဲ့ရပါပြီဒီလောက်ဆိုကျင်းနေပါပြီကျမတို့ပြောတတ်ကြတယ်မဟုတ်ဘူးဖယားသင်ကဒီလောက်နဲ့မရသေးဘူးထပ်လှုပ်ချင်သေးတာပြော more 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 I want more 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 ကျမတို့ဘာပြောလဲတချင်းကကျမအဲ့ရှင်ကိုအရင်တော့မကြိုက်ဘူးတော်တော်လေးနားထောင်ရင်နားထောင်နဲ့ပို့ကြိုက်လာကလေးတချင်းလေး more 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 I want more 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 ကိုရောကိုပေးပါဦးနော်ကိုရောကိုပို့တော့နော်ယေရှုကိုတာတူးရေးတာပြီးပေးပါဦးဒီကနေ့ကျမတို့ကိုအကတ်အသက်တွေအတားမြစ်ချက်တွေဘောင်တွေကနေကြော်လွန်ပြီးပေးနိုင်တာကတော့ဘာလို့လဲဆိုရင်သခင်ယေရှုပဲဖြစ်တယ်။သခင်ယေရှုကိုရရင်သခင်ယေရှုကအသေးမှရှိရင်ကျမတို့ limitation အလုံးကရိုက်ချိုးချေဖြစ်ပြီးသားဖြစ်တာဖြစ်ပါတယ်။ဟေဘဲဘာသာစကားနဲ့ဒီချေတယ်နော် enlarge ဆိုတဲ့စကားကိုလေ့လာလိုက်တဲ့အခါမှာဟေဘဲဘာသာစကားမှာဘလို့အဓိပ္ပာယ်ရလဲဆိုရင်တိုးပွားတယ်များပြားတယ်စပွားတယ်အမြင်တွေကျေလာတယ်နော်လှုပ်ရမယ်လှုပ်ွက်တွေကျေလာတယ်ကျေဝန်းလာတယ်တိတက်ပုံပုံမြင့်မားတဲ့ယာရုတွေတာဝန်တွေကိုလက်ခံပြီးတော့အလုပ်လုပ်ရတယ်ဆိုရယ်အဓိပ္ပာယ်ဖြစ်ပါတယ်တေးရနယ်မြေဆိုတဲ့ဟာကိုတော့အင်္ဂလိပ်လိုတော့ territory လို့ခေါ်တာဖြစ်တယ်အကျေဝန်းဘောင်ပေါ့နော်ကန့်သက်ချက်လှုပ်ွက်ကဘာဖြစ်လဲအရင်လိုကျဉ်းကျဉ်းလင်းမဟုတ်ဘူးတဖြည်းဖြည်းနဲ့ချေရတော့မှာ hallelujah hallelujah ဒီကနေ့ဘုရားသခင်ကကျမတို့ရဲ့တေးရကျမတို့ရဲ့နေမြေကိုချေရမှာ hallelujah ဘုရားသခင်ယေရှုတင်နေကိုရောကျမတို့အသက်တာထဲမှာမိမိကိုမိမိဘောင်ခတ်မိတာတွေကိုဘုရားကိုဘောင်ခတ်မိတာဘေးပဝိညာဉ်စကားနဲ့ကျမတို့ဘောင်ခတ်မိတာနဲ့ကိုကျမတို့ဘဝအသက်တာမှာတိုးတက်တဲ့လောက်မတိုးတက်လာတော့ဘူးအဲ့လိုပြောတဲ့အခါမှာကျမခဏခဏပြောရနော်လောကကောင်းကြီးကိုပဲဆိုလိုနေတာလုံးဝမဟုတ်ဘူးအသက်တာထဲမှာဝိညာဉ်တော်ကစီးဝင်တဲ့လောက်မစီးဝင်တော့ဘူးကိုယ်ရဲ့ချစ်မြတ်တာကပြန်လဲစီးထွက်တဲ့တလောက်မစီးထွက်တဲ့ပြတ်တော့ဘူး။ဦးနှုတ်ကပတ်တော်ကိုတိတမကနားလေပြီးတော့တိတမကဟောပြောရှင်းပြနိုင်ခြင်းပင်မဲ့လည်းမရ။ဘာဖြစ်လဲ?ကို့ပါဇက်နဲ့ကိုပိတ်မိနေတာ။ကို့အပြောနဲ့ကိုခြေကျုံမိနေတာ။ငါအသက်ကြီးပြီ။ငါနေမကောင်းဘူး။ငါခေါင်းမကောင်းဘူး။ငါကမေ့တက်တယ်။ငါကပညာမတက်ဘူး။ငါကအယက်ပူတယ်။ငါဘာမှမတက်ဘူး။ Sorry ဒီအရာတွေအားလုံး Sorry ရဘက်ကဘာပြောလဲကျွန်တော်အသက်တာတွေကလူတွေကတ်တတ်ခြင်းအဖြစ်တော်လည်းကောင်းကျွန်တော်ကိုကျွန်တော်ကတ်တမ်းပြီးခြင်းအဖြစ်တော်လည်းကောင်းเนาะကျွန်တော်အသက်တာကိုကျင်းမြောင်းစေတဲ့ဒီအတားဆီးတွေအကန့်အသတ်တွေကိုကိုရောဘေးဖေရှားပေးတော်မူကိုရောချေပေးပါ hallelujah ဝိညာဉ်ရဲ့ကန့်သက်ချက်တွေမိမိဘာသာမိမိပိတ်မိနေတဲ့အချုပ်တွေကဒီကနေ့ထွက်ခဲ့ပါရဘက်ကတော့ထွက်နိုင်သွားပြီဒီကနေ့ချက်တော်ညီကောင်အယောက်စီတိုင်းထွက်ဖို့အချိန်ဖြစ်ပါပြီပြောရရင်ဝိညာဉ်ရာလောကရေးရာ breakthrough ထိုးဖတ် twin ဖတ်ဒီနေရာကွက်ကွက်ကွင်းကွင်းဒီ comfort zone လေးထဲမှာပဲเนาะဒီရှင်သိမောက်စောကြီးစီကြီးမမို့လို့ရှေ့တလန်းတို့နောက်တလန်းဆုတ်မနေဘဲနဲ့ဒီကနေ့ကျမတို့ရဲ့เนาะ limitations တွေကိုပို့ပြီးချဲ့ကြရအောင်
အရင်တော့ကတော့တန်းစာနှစ်ပိုက်လောက်ဖတ်လိုက်တာနဲ့အိမ်ငိုက်တဲ့သူဒီတခါနော်အခန်းကြီးနှစ်ခန်းဖတ်မယ်အခန်းကြီးအခန်း20ဖတ်မယ်ပူချက်မယ်ဟာလေလုယာကျွန်တော်တို့တေးရနှုတ်ကပတ်တော်လိလာခြင်းတေးရကိုချက်မယ်ဖယားနဲ့စကားပြောခြင်းတရားကိုချက်မယ်စကားပြောခြင်းနေမျိုးကိုချက်အရင်တော့ကဖယားနဲ့ဟိုကိုရောကျေးဇူးတင်နေရှီတီတီအိတ်ဟဲ့အဲ့ဒါဘာလဲအဲ့တရားထဲမှာပဲမနေနဲ့တော့အဲ့နေမျိုးလုံးနဲ့မကြည်နဲ့တော့ဒီကနေ့ဖယားသခင်ကိုတိုးဝေးတာ၍စကားပြောပြီးဖယားသခင်စီကတော့ဖွင့်ပြချက်တွေကိုတိုးဝေးတာ၍ခံယူပြီးတော့အရင်လိုအိမ်မငိုက်တော့ဘူးအရင်လိုမပင်ပန်းတော့ဘူးအရင်လိုမလေးလံတော့အရင်လိုမထုံထိုင်းတော့ဘူးဒီကနေ့အဆင့်တက်မယ်ဟာလေလုယာဒီကနေ့ကျမတို့ရဲ့နေမျိုးကိုကျမတို့ချက်ဖို့လိုနေပြီဆိုတာကိုရပတ်အပြင်ကျမတို့သိရတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျမစံချက်တစ်ခုဖတ်ခြင်း ਨੇ ယောရှုမတ်စာထဲမှာအခန်းကြီး7အငယ်14ကစဖတ်ခြင်း ਨੇ ဘာပြောလဲဆိုတော့ယောသအမျိုးသားတို့ကလည်းအကျွန်ုပ်တို့သည်ထာဝရဘုရားပေးတော်မူသောကောင်းကြီးမင်္ဂလာကိုခံရသဖြင့်အမျိုးကြီးဖြစ်၍ကိုရောသည်အဖို့တခရင်လေးကိုသာအဘဲကြောင့်ပေးပါသည်နည်းဟုယောရှုအားမေးလျှောက်ကြတော့ယောရှုကသင်တို့သည်အမျိုးကြီးဖြစ်၍အေဖရိမ်တောင်ကျင်းမြောင်းနှင့်တောအရက်သို့သွား၍ဖေရဇိပြည်ရေဖိန်ပြည်၌ခုတ်လဲကြလောဟုပြန်ပြော၏ယောသအမျိုးသားတို့ကလည်းအေဖရိမ်တောင်သည်ကျွန်ုပ်တို့အဖို့မလောက်ပါဂျိုင်းအရက်ဘက်ရှင်အမျိုးရွာတို့၌၎င်းယေဇရေလဂျိုင်းနှင့်၎င်းနေသောခာနနိလူအပေါင်းတို့သည်တန်ရထားနှင့်ပြည်စုံပါသည်ဟုလျှောက်ပြန်လျှင်ယောရှုကသင်တို့သည်အမျိုးကြီးဖြစ်၍ခွန်အားကြီးသောကြောင့်တဖို့တဲကိုသာမယူရတောင်းသည်လေသင်တို့အဖို့ဖြစ်လိမ့်မည်သစ်ပင်များပြားလင်ခုတ်လဲရမည်ထွေရလန်းတို့သည်လည်းသင်တို့အဖို့ဖြစ်လိမ့်မည်ခန္ဓာနိလူတို့သည်ခွန်အားကြီး၍တန်ရထားနှင့်ပြည့်စုံတော်လေသူတို့ကိုနှင်ထုတ်ကြလိမ့်မည်ဟုအစ်ဖရိမ်အမျိုးမနာရှိအမျိုးတို့ဟူသောယောသအမျိုးသားတို့အားပြောဆို၏ဟာလေလုယာနော်ယောသမျိုးသားဆိုတော့ဗာလေအေဖရိမ်နဲ့မနာရှိအမျိုးတွေဖြစ်တယ်သူတို့ကဘာပြောလဲကိုရောကျွန်တော်တို့ဒီလောက်နဲ့မရောက်တိထက်လို့ခြင်းသေးတယ်ဘာပြောလဲယောရှုကအေးထက်ယူအိုးဒါလည်းမရသေးဘူးထက်လို့ခြင်းသေးတယ်အေးထက်ယူဒီကနေ့ကျမကနော်ဖခင်တကယ်စကောင်းကြီးတစ်ခုနောက်တစ်ခုတောင်းဖို့ကျမပြောနေတာမဟုတ်ပါဘူးဝိညာဉ်ရေးရဲ့ limitation ကျမတို့ကိုတားဆီးကန့်သက်ချုပ်ချယ်နေတဲ့အရာတွေကြားစာမဖတ်နိုင်ပါမိကြောင်းဆုမတောင်းနိုင်ပါမိကြောင်းနှုတ်ကပတ်တော်ကိုစိတ်မဝင်စားပါမိကြောင်းနှုတ်ကပတ်တော်ကိုနားမလည်ပါမိကြောင်းဖခင်ကြောင့်မတော်ခြင်းပါမိကြောင်းနော် YouTube လေးကတော့မှနားထောင်ခြင်းစိတ်မရှိပါမိကြောင်းကြားစာကို9မိနစ်ဖတ်ရင်အင်းငိုက်ပါမိကြောင်းကျမတို့ဝိညာဉ်ရဲ့အတ္တတကိုကြာစင်းစေဖို့မတရားသောသူလှုပ်ထားတဲ့ limitation တွေအားလုံးထုတ်တာတော့ go away ပါတော့ကျမတို့ကျေဝန်စွာလွတ်လပ်စွာနဲ့ဒီထက်မကအဆင့်တက်မယ်။ဟာလေလုယာ။ဒီထက်မကအဆင့်တက်မယ်။ ready? ကျမတို့ဒီထက်မကအဆင့်တက်မယ်။ယာဘက်ကတော့ဘာပြောလဲ။တဲရကိုချေတော့မယ်။ဟာလေလုယာ။ကျွန်တော်ရဲ့တဲရကိုချေစီပါ။ကျွန်တော်ရဲ့နေမီကိုချေစီပါ။ဒီကနေ့ချက်တော်ညီကိုမောင်မများ။ဒီလောက်နေပဲကျင်းနေပါလေမပြောပါနဲ့။ဖခင်သခင်ဒီတင့်ကိုဒီထက်မကပေးခြင်းတယ်။ပေးခြင်းတဲ့စေတနာလည်းရှိနေပါတယ်။တောင်းလျှောက်ရင်ပေးဖို့လည်းအဆင့်တင်ရှိနေပါတယ်။ဟုတ်ပါပြီဒီကနေ့ဆူတောင်းချက်နောက်တစ်ခုကိုသွားရအောင်ဆူတောင်းချက်နံပါတ်3လက်တော်သည်အကျွန်ုပ်ဘက်၌နေ၍ကွဲကားစောင့်မတော်မူပါ and that your hand might be with me ယဘကဘာပြောလဲမိမိအသက်တာထဲမှာရှိနေတဲ့အကန့်အသတ်တွေအတားအဆီးတွေ limit တွေဘောင်တွေဝိညာဉ်ကမတိုးတက်ပါမိကြောင့်ဖိနှိပ်ထားတဲ့အရာတွေရှိနေတာကိုသူသဘောပေါက်ပြီးတဲ့နောက်မှာတော့ဖျားလက်ကိုတောင်းခံတယ် hallelujah တော်လိုက်တဲ့ယဘတော်လိုက်တဲ့ရာဘက်တာ၍ကြီးမာတဲ့မှုတာ၍မြင့်သောအယထာနာတာ၍ကောင်းမြတ်တဲ့ဘုညင်ရဲ့အရာတွေကိုတာ၍တာ၍တူး၍တာ၍နက်နက်နဲနဲတူး၍တူးဖို့နိုင်ပါမည်အကြောင်းမိမိရဲ့ဘုညင်ရဲ့အမြင်တွေတစ်ချက်မှကကျေဝန်းလာပါမည်အကြောင်းတို့မျိုးနှလုံးသားတေးရာကျေနိုင်ပါမည်အကြောင်းဘသူလုံနိုင်လဲဆိုရင်သာရဖရားပဲလုံနိုင်တယ်ဒီကနေ့ကျမ်းစာကိုတာ၍နားလေခြင်း ਨੇ အမှုတော်မှာဒီထက်မကပါပြီးလှုပ်ခြင်း ਨੇ လူမျိုးတကာကိုနှုတ်ကပတ်တော်ဝေငှခြင်း ਨੇ ဧဝံဂေလိတရားပြောခြင်း ਨੇ ဟုတ်ပြီဒါဆိုရင်ဒီအမှုတော်အတွက်ပဲလားမဟုတ်ပါဘူးကျမတို့စီးပွားရေးပဲလှုပ်လို့ဘေးအနေမှာလှုပ်လို့ဒီထက်မကစိတ်ကူးစိတ်တန်းကောင်းကောင်းနဲ့လုပ်ငန်းခွင်တွေချေထွင်ခြင်း ਨੇ ဘေးအရာကိုလှုပ်လို့ဘာလို့လဲဆိုရင်သာရဖရားရဲ့လက်တော်ပဲလိုတာဖြစ်ပါတယ်ဒီကနေ့ဖရားသခင်အရာဖျားသခင်ရဲ့လက်တော်ဒီအရာခတ်သိန်းကိုတက်ဆွမ်းနိုင်သောလက်တော်ဖြစ်တယ်။ထို့ပြင်ထိုလက်တော်ထဲမှာဘာတွေပါလဲဆိုရင်ကွဲကာခြင်းပါတယ်၊လမ်းပြခြင်းပါတယ်၊စောင့်ရှောက်ခြင်းပါတယ်၊မှန်သောလမ်းကိုပြညွန့်ခြင်းတွေပါပါတယ်။ဒီကနေ့ချက်တော်ညီကောင်မတို့များကိုဘက်မှာသာဖျားရဲ့လက်သာရှိကျွန်တော်တို့လမ်းမမားစီရပါဘူး။လက်ဆိုတာပါလေလမ်းညွန့်ပေးသောလက်ဖြစ်တယ်။ဒီကနေ့ဖျားသခင်ရဲ့လက်တော်ကျွန်ုပ်ပေါ်မှာရှိပါလို့ပြောတဲ့အခါမှာသူ့ရဲ့မှုရင်းအသေးပဲပေါ့နော်ဟေပေးဘာသာစကားကိုကြည့်တဲ့အခါမှာဘာတွေ့လဲဆို open hand အသေးပဲက
လက်ကိုဖွင့်ထားပေးတယ်။ဘာကိုပြောရလဲ။ရင်ဘက်ကိုဖွင့်ထားလက်ကိုဖွင့်ထားပေးလက်ကမ်းချင်းကြိုဆိုခြင်းပြညွန့်ခြင်းကိုသူကဆူလိုနေတာဖြစ်ပါတယ်။ဒီကနေ့ရဘက်ကဘာပြောလဲ။ကျွန်ုပ်ရဲ့အသက်တာထဲမှာဒီယခုကဲသို့ဖိနှိပ်ချုပ်ချယ်နေတဲ့အတားဆီးအကန့်အသတ်တွေကိုထာဝရဘုရားလက်တော်အဖင်ရိုက်ချိုးချေဖြတ်ပေးပါ။ကျွန်ုပ်ကျေဝန်းသောတဲရကျွန်ုပ်ရဲ့ကျေဝန်းသောနေမြေအတွက်ထာဝရဘုရားပြညွန့်သောနေရာကိုသွားနိုင်သောအခွင့်ပေးပါလို့ရဘက်ကဆုတောင်းနေတာဖြစ်ပါတယ်။ဒီကနေ့ဒီလောကကြီးဟာမိမိကိုမိမိအားကိုးပြီးကိုယ့်ဟာကိုတခုခုဖြစ်ကိုယ့်ဟာကိုကုစားပြီးကိုယ့်ဟာကိုပဲကြိတ်လုတ်တက်တဲ့ခေတ်ဖြစ်ပါတယ်။တိုးတော်လေးယာဘတ်ဟာထာဝရဘုရားကိုကိုးစားတတ်တော်သူဖြစ်တယ်။ထာဝရဘုရားလက်တဲကိုအယားယာအနံ့တတ်တော်သူဖြစ်တယ်ဆိုတာကိုကျွန်မဒီကနေ့တကယ်ကိုတွေ့ရတာဖြစ်ပါတယ်။ဟုတ်ပြီဆုတောင်းခြင်းနံပါတ်၄ကိုသွားခြင်းပါတယ်။အကျွန်ုပ်ဒီဘေးဥပအနောက်ရှက်နှင့်ကင်းလွတ်ပါမိအကြောင်းThat you would keep me from harm so that it might not bring me pain. ကျွန်တော်ကိုနာကျင်စေသောအရာတွေနဲ့ကျွန်တော်ကိုဝေဝေးထားတော်မူပါတဲ့နော်ကျွန်တော်ဒီဘေးဥပါအနောက်ရှက်နဲ့ကင်းလွတ်မိကြအောင်ဆိုပါလေကျွန်တော်ကိုနာကျင်စေသောအရာကျွန်တော်ကိုဒုက္ခပေးတဲ့အရာတွေနဲ့ကျွန်တော်ကိုဝေဝေးထားတော်မူပါဒီကနေ့ယာဘက်ဟာမိမိရဲ့ဘဝရဲ့နာကျင်မှုအပြင်သူတစ်ပါးလေးနာကျင်ရတယ်ဆိုတာကိုသူနားလည်တဲ့အခါမှာသူတစ်ပါးကိုသူမနာကျင်စေချင်တော့ဘူးဒီကနေ့ကျမတို့ဘဝအတ္တာမှာဆိုရင်ကျမတို့ပြုလုံးမိတဲ့ဒူးစရိုက်တွေဟာမိမိကိုယ်တိုင်ဒူးစရိုက်ရဲ့နောက်ဆက်တွဲစိုးကျိုးကိုခံစားရတာနဲ့မဟုတ်ဘူးမိမိနဲ့ဆက်ဆိုင်သောဆွေမျိုးမိသင်ကအပေါင်းအသင်းတငယ်ချင်းတွေတကွာမိသားစုကိုလည်းထိခိုက်နာကျင်စေတာဖြစ်တယ်ဥပမာဆိုတော့အယက်သမားတယောက်မိမိရဲ့မိသားစုတွေမှာရှိတယ်ဆိုတော့သူသည်အရက်ကိုဆွဲလန်းစွာတောက်ချင်းအမေသူဘဝပြည့်ရသလိုသူတယောက်တည်းဘဝပြတ်တာမဟုတ်ဘူးသူအမေသူနဲ့သက်ဆိုင်နေသောဆွေမျိုးမိသင်ကအပေါင်းအသင်းကအစာပါဖြစ်ရလဲဆိုရင်ဒုက္ခရောက်ကြရတာဖြစ်တယ်ဥပမာလူတယောက်ကလောင်းကစားကိုဆွဲလန်းတယ်ဆိုပါတော့သူကမလောင်းရရင်မနေနိုင်နှလုံးမထိုးရရင်မနေနိုင်သုံးလုံးမထိုးရရင်မနေနိုင်ဖေးမရရင်မနေနိုင်ဒါမှမဟုတ်အခုဆိုတော့ငါပြစ်ကိစ္စလို့ game online game ဆိုတာရယ်နော်တမျိုးတွေမလုပ်ရရင်မနေနိုင်ဝါသနာပါတဲ့သူရှိတယ်ဆိုပါတော့သူရဲ့မိုက်မဲမှုဒူးစရိုက်ကြောင့်သူကိုယ်တိုင်ဒုက္ခခံရသည်တမကသူနဲ့ဆက်ဆိုင်သောဆွေမျိုးမိသင်ကအပေါင်းသည်သူနဲ့ပတ်သက်ဆက်နွယ်နေသမျှသောသူတွေလည်းဒုက္ခရောက်ရတာဖြစ်တယ်ဒါကြောင့်မလို့အပြစ်ဒူးစရိုက်ဆိုတာတယောက်သေးပဲမထီအလုံးကိုထိစေတာဖြစ်တယ်အာရန်တယောက်ပြမခြင်းအပြင်အာရန်နဲ့သက်ဆိုင်သောလူသားမျိုးတွေတစုလုံးနာကျင်ထိခိုက်ခံစားရသလိုပဲအပြစ်ဒူးစရိုက်ဟာလူကိုနာကျင်စေသောအရာဖြစ်တယ်ဒီကနေ့ရပိုင်နာကျင်စေမှုကိုရိုက်ချိုးဖယ်ရှားပေးနိုင်တာသာရဖရားပဲရှိတဲ့ကဲတို့ကျွန်တော်တို့ဘဝအတ္တတာတဲ့ evil ဆိုတဲ့နော်နာကျင်စေခြင်းဘေးဥပအမျိုးမျိုးကနေချေဖြတ်ဖယ်ရှားပေးနိုင်တာကတော့ဖရားသခင်သာရဖရားပဲရှိတာဖြစ်ပါတယ်စံစာမှာဘယ်လိုပြောလဲမဿဲ63မှာအပြစ်သွေးဆောင်ရာတို့မလိုက်မပါစေပဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါဒီကနေ့တချို့ကပြောတယ်မတရားသောသူကကိုယ်ကိုယ်တော့လာပြီးတော့မဆွေးဆောင်ရသေးကိုယ်ကပါတာအချင်းစာရန်ငါတော့သူဆုံးလို့ငါရှိသူတက်ပြီနော်စာရန်ဘာဖြစ်လဲနောက်ဆုံးခိုင်းပြီ तू ကရှေ့တက်လာတယ်နော်စာရန်ကတော့မတရားသောသူကတော့ကိုယ်ကိုမနှောက်ရှက်ရသေးဘူးကိုယ်ကပါသွားတာဖြစ်တယ်ဒီကနေ့ချစ်တော်ညီကိုမောင်နှမများအပြစ်သွေးဆောင်ခြင်းနာနော်နာကျင်မှုကိုဖြစ်စေသောအပြစ်သွေးဆောင်ရသူမလိုက်မပါစေဖို့အတွက်ကေမသောသူကတော့ဘသူပဲရှိလဲဆိုရင်ဖယားသခင်သာရဖယားပဲရှိတာဖြစ်ပါတယ်အဲ့တော့ဘာပြောသေးလဲဆိုရင်အပြစ်ဒူးစရိုက်ကိုအခွင့်မပေးပါနဲ့အပြစ်ဒူးစရိုက်သည်ရပတ်နာကျင်ခံစားရသောနာကျင်မှုမျိုးကိုပေးနိုင်သောအရာဖြစ်ပါတယ်ဒီကနေ့ရပတ်ကတော့မိဘကနော်မိဘရဲ့အပြောအဆိုကြောင့်သူကနာကျင်မှုကိုခံစားရတော့လေဒီကနေ့ကျမတို့အယောက်စီတိုင်းကတော့အာရန်တိဟူသောလူသားတွေမိဘအဖြစ်ကျွန်တော်ကျမတို့ဘဝအတ္တတာထဲမှာစီးဆင်းလာသောအပြစ်ဒုစရိုက်အညစ်အကြေးတွေဟာအာရန်တယောက်တည်းခံစားရတာမဟုတ်ဘဲနဲ့ကျွန်တော်ကျမတို့အယောက်စီတိုင်းပေါ်မှာဆင်းသက်လာတာဖြစ်ပါတယ်ထို့အရာတွေအဖြစ်ကျွန်တော်ကျမတို့ဒီအပြစ်အခတင်းင်းအမင်္ဂလာအပြည့်အခသေခြင်းတရားကိုခံစားနေရတာဖြစ်ပါတယ်။သို့တော်လေထို့အရာကိုကယ်တင်နိုင်သောသူကတော့သခင်ယေရှုပဲဖြစ်ပါတယ်။သခင်ယေရှုကဒီဘယ်ကပါလဲ။မိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူ။ကျွန်တော်တို့အာရန်အပြစ်အာရန်မှစပြီးကျွန်တော်စဉ်သက်လာတဲ့အပြစ်တရားကျွန်တော်ဘဝကိုနာကျင်စေသောအရာကျွန်တော်ရဲ့နောက်ဆုံးမျိုးမိဘမိသင်ကနေတော့ကျွန်တော်တို့အနီးနားမှာရှိတော်သူအလုံးကိုပါနာကျင်စေသောအပြစ်ဒုစရိုက်ကနေလွတ်စေတာသခင်ယေရှုပဲရှိတာဖြစ်ပါတယ်ဒါကြောင့်မလို့အပြစ်ဒူးစရိုက်ကိုအခွင့်မပေးပါန
နဲ့အပြစ်ဒူးစရိုက်သည်လူကိုနာကျင်စေတယ်ဒီဘဝနဲ့မကဘူးနောင်ဘဝ၌ပါဒုက္ခပေးသောအရာဖြစ်ပါတယ်အဲ့ဒီအခါမှာတော့ကျမတို့ကခရစ်တော်ကိုခေါ်ဖိတ်ပြီးသားသူဖြစ်ခြင်းဖြစ်မယ်မခေါ်ဖိတ်ရသေးတဲ့သူဖြစ်ခြင်းဖြစ်မယ်သို့တော်လေကျမဒီကနေ့တော့ယာဘက်ကေတို့ကျမတို့ကအပြစ်သွေးဆောင်ရာဘေးဥပတ်တွေကကင်းလွတ်ခြင်းနဲ့ဆိုရင်တော့တခင်ရှုတာလင်ကျမတို့ကိုထိုအရာကကယ်နှုတ်နိုင်တဲ့ဖခင်ဖြစ်တယ်ဆိုတာကိုကျမကဒီကနေ့သတင်းကောင်းပေးချင်တာဖြစ်ပါတယ်ဟုတ်ပါပြီကျမရဲ့ဒီကနေ့ဝင်ငှားချက်ကလေးကိုအဆုံးသတ်ချင်ပါတယ်ယာဘက်ဆိုတာပရောဖက်လည်းမဟုတ်ဘူးအမှုတော်ဆောင်ဖြစ်ပရောဟိတ်လည်းမဟုတ်ဘူးတမန်တော်လည်းမဟုတ်ပါဘူးပညာရှိခေါင်းဆောင်တရားမဟုတ်သလိုနော်ယူရလူမျိုးရဲ့အမျိုးသကြီးလည်းမဟုတ်ပါဘူးမျက်နှာသာမရတော့သူတယောက်ဖြစ်ပါတယ်နော်ထို့ပြင်နော်ဣသရေလလူမျိုးရဲ့စစ်ပွဲအောင်စစ်သူကြီးလည်းမဟုတ်ပါဘူးဒါပေမဲ့သူသည်ရွေးချယ်စရာဖျားများစွာရှိတော်လဲဖျားသခင်ထာဝရဖျားကိုယ်တော်ကိုးစား၍မိမိအသက်တာကိုပုံအပ်အနှံလိုက်တဲ့အခါမှာသူဘဝဟာနာမည်မပြောင်းတော့လေအသက်တာပြောင်းလဲသွားတယ်ဟာလေလုယာတချို့ကခုနပြောသလိုနော်မောင်ဆိုင်ကဒိတ်ဒိတ်ကျဲဖြစ်နာမည်ပြောင်းတော့လေအသက်တာမပြောင်းလဲဘူးဒီကနေ့ယာဘက်ကတော့နာမည်မပြောင်းပေမဲ့သူ့အသက်တာကလုံးဝပြောင်းလဲသွားတာကိုတွေ့ရတာဖြစ်ပါတယ်ဘာပြောလဲဣသရေလအမျိုးကြီးဘုရားသခင်အားဆုတောင်းတက်၍တောင်းသောစုကိုဖယားသခင်ပေးသနာတော်မူ၏ဟာလေလုယာယာဘက်ကနေဘက်ရလို့မပြောင်းသွားဘူးနော်ယာဘက်ကနေယာဖက်လို့လည်းပြောင်းမသွားဘူးဘာဖြစ်သွားလဲနာမည်မပြောင်းတော့လေဒီကနေ့သူ့အသက်တာရဲ့နာကျင်မှုခါးသီးမှုကြေကွဲမှုဝမ်းနည်းမှုနဲ့သူတစ်ပါးကိုထိခိုက်စေမှုအလုံးပြောင်းလဲသွားတာဖြစ်ပါတယ်ဒါကြောင့်မလို့ကျမအတွက်ကတော့ယာဘက်ဒီနာမည်မကျော်ကြားတော့လေဆုတောင်းခြင်းနေရာမှာသူရဲကောင်းဖြစ်တယ်ကျမတို့အခုအမှုတော်ဆောင်ဖြစ်တော်လေကျမကယာဘက်လောက်တောင်စုမတောင်းတက်တော်သူဖြစ်တယ်။ဒါကြောင့်မလို့ဒီကနေ့နှုတ်ကပတ်တော်ဝင်ငှချင်းကိုကျမအဆုံးသတ်ခြင်းနဲ့ယာဘက်လိုပဲကလကာနောက်ွယ်ကသူရဲကောင်စုတောင်းအားကြီးတော်သူရဲကောင်ဖယားသခင်ကိုရဲ့မျက်နှာသာကိုသာရှာပြီးဖယားသခင်၌သာစုတောင်းတက်တော်သူရဲကောင်များဖြစ်ကြပါစေလို့ကျမကစုတောင်းပေးလိုက်ပါတယ်။အရောက်စီတိုင်းကိုဖယားသခင်ကောင်းကြီးပေးပါစေ။အာမင်ပြေနုံတဲ့ကျုံထွက်နိုင်ပေးတဲ့နေမုန်းသေးစာတရားတာမာနာတွေနေစွမ်းကုန်လောခန်းနေငြိမ်သောဝမ်းမြောက်ခြင်းတို့ဝေးတမစွဲလမ်းမှုတွေတာယာမှုတွေစွန့်ခွက်ခဲလေကိုရောထန်လာပြီတော်ရည်အဖြစ်နှုတ်လုံးသာသံသင်ပေးပြီယေရှုသွေးမြတ်ဖြင့်သာအိုးသွေးတော်ကိုမြတ်ဖြင့်ကိုရောထန်လာသည်ယေကုဘင်လာပြီI'm not the only one.
no bwa the phit pi ko ro ye win nyin do a phe lu hong bwa pyu pyin pi no bwa do ye a phe no long da ta lu baby yesu twe myat phin da o twe do ko myat phin